Il a encore du mal. C'est de vivre ici, bien.
ne pe so pen to anaka eta mesia o ya tin de mya lan ko tu mya ya twa de tu mya ko mya si jin na ga mesia tu mya ya twa la ko se che ma le le ma khan ni na ga eta di se twe ga te di wa zat ma ti wa long do chit khe ku de sai ni ရုပ်ပုံတဲ့ဘဝနဲ့သူဒီရွှေခွက်ကိုလိုချင်ခဲ့ဒါပေမဲ့သူရဲ့မတရားတဲ့စိတ်ကသူ့ကိုရပ်ပိုင်မဲ့မပေးလိုက်ဘူးတရားတော်ရသွားတယ်ရသွားတာကိုလက်မခံနိုင်တာကအိမ်သားမရစီချင်တာကမစ္စရီယာအဲ့ဒါနဲ့ကိုယ်နဲ့ပတ်သက်တဲ့အရာနဲ့ပတ်သက်ပေါ့နော်ငါနဲ့ပတ်သက်တာအဲ့ဒါဒီငါနဲ့ပတ်သက်ရင်ကိုယ်မကြိုက်တဲ့ပုံကကောင်းတာလို့မဟုတ်ဘူးမကောင်းတာလို့နေမယ်အဲ့ဒါငါနဲ့ပတ်သက်ပြီးတော့ဒီလူဟာအတိတ်ကလည်းမကောင်းကြောက်လို့လောက်ခဲ့တယ်မကောင်းတဲ့စကားနဲ့လောက်ခဲ့တယ်ဘူးလေဒါတကယ်ပြီးတော့ပေးစောပဲဒီလိုကမနဲ့ပတ်သက်ပြီးမကောင်းတာခုလည်းပြောနေတော့မယ်လောက်နေတော့မယ်ပြီးတော့နောက်တစ်ခုကနာခံဒီလိုကမနဲ့ပတ်သက်ပြီးမကောင်းတာကိုနောင်နဲ့ပြောမှာပဲမကောင်းတာမနောင်လဲလောက်မှာပဲသုံးချက်တော့ကိုယ်နဲ့ပတ်သက်ရင်သုံးချက်ပြန်ပြောပေးမယ်အာဃာတဝတ္ထု7ပါးလို့ခေါ်တယ်ပေါ့နော်အာဃာတဝတ္ထုစေဘာကမာလူလေးဆိုရင်ကိုယ်နဲ့ပတ်သက်တာကတောင်းဖို့ဒီလူဟာတကယ်တော့ဒီလူတော့ဒီမှာလောက်မှာပေါ့နော်ကိုယ်စိတ်ချမ်းမှာသူ့မကြိုက်တော့ဘူးဆိုရင်ဒီဘာလို့လို့အဲ့ဒီလောက်တာကိုအကောင်းမမြင်အရင်ကဆိုလက်မိတ်ဖက်ပြီးနေတဲ့အချိန်တုန်းကလေခေါင်းပဲရမ်းရမ်းခြေထောက်နဲ့ပဲကန်ကန်ပင်တော့မန်ဆန်ရှိခဲ့တဲ့လူတွေဒါပေမဲ့ကိုယ်နဲ့သူဒီပြိုင်ပဲသဘောမျိုးဖြစ်လာမယ်သို့မဟုတ်သူ့ဟာကိုယ်တည်းသာလာမယ်ဆိုရင်တို့လေးခွေးတော်မှာငါ့ကိုရွေ့လေသလားလို့တွေးမိတဲ့အဖြစ်မျိုးတွေကြုံတတ်တယ်။အဲကြောင့်အာဃာတဝင်လာရင်လူကပြဿနာရှာဖို့ဝန်ကိုမလေးတဲ့။အဲဆိုဘာဖြစ်မလဲ။ငါနဲ့ပတ်သက်တာတော့ဘူး။ဒီလူဟာငါနဲ့ပတ်သက်ပြီးအတိတ်ကမကောင်းတာနဲ့လုပ်ခဲ့တယ်။မကောင်းတဲ့စကားနဲ့ပြောခဲ့တယ်။ဒါအတိတ်တစ်ခု။ပြီးတော့ပြဿနာဒီလူဟာငါနဲ့ပတ်သက်ပြီးမကောင်းတာအခုလဲလုပ်နေတော့အခုလဲပြောနေတော့ပြီးတော့အနာပြန်ဒီလိုငါနဲ့ပတ်သက်ပြီးမကောင်းတာနောင်လည်းပြောမှာမေနောင်လည်းလုံးမှာမေဩကိုယ်နဲ့ပတ်သက်တာတော့ဘူးပြီးတော့နေကိုချစ်သူကိုချစ်တဲ့သူကိုသဘောကျတဲ့သူကိုခင်တဲ့သူနဲ့ပတ်သက်ပြီးသူနဲ့တော့ဘူးပဲအတိတ်ပေးစုံကအနာကတ်ကိုချစ်တဲ့သူနဲ့ပတ်သက်ရင်ကိုမချစ်တဲ့သူကကောင်းတာလုပ်ပြီးတယ်ကျင်နမှာပဲမကောင်းတာလုပ်လို့ဒါကြောင့်မို့ငါချစ်တဲ့သူဥပမာဆိုပါစို့ဗျာကိုယ်ကမိန်းမရှိတဲ့ဆိုရင်ငါမိန်းမနဲ့ပတ်သက်ပြီးကိုယ့်ဘဲအိမ်ကအရင်ကလည်းမကောင်းတာကိုပြောခဲ့တယ်မကောင်းတာလုပ်ခဲ့တယ်ဟောအခုလည်းမကောင်းတာပြောနေတော့မကောင်းတာလုပ်နေတော့နောင်လည်းပဲမကောင်းတာပြောမယ်မကောင်းတာပြောမယ်အဲကိုယ်နဲ့ပတ်သက်ရင်သုံးချက်ကိုယ်ချစ်သူနဲ့ပတ်သက်ရင်သုံးချက်ဒါဆိုရင်ကိုသားကိုသမီးကိုဆွေမျိုးပြီးတော့ကိုဘာသာကိုသာသနာကိုနိုင်ငံအကုန်ထက်လာအဲဆိုရင်ဘုရင်ကနှစ်ခုပွားလာတာက6ခုဖြစ်ပါပြီနော်ငါလည်းပတ်သက်ပြီးအတိတ် Facebook ဘန်အနာဂတ်ပြီးတော့ငါဖြစ်တဲ့သူလည်းပတ်သက်ပြီးအတိတ် Facebook ဘန်အနာဂတ်ပြီးတော့တော့ကိုမောင်းရလို့ကိုမချစ်တဲ့သူမချစ်တဲ့သူတရားကိုဘတော်မှာကောင်းစေခြင်းနဲ့ဆန္ဒလူတွေမှာမရှိဘူးပုထုဇဉ်တွေမှာပေါ့နော်ကိုမုန်းတယ်လေကိုမုန်းတယ်လို့သူမုန်းစေခြင်းတယ်အဲ့ဒါကြောင့်ဘယ်ရင်မှာဆိုရင်မိသားစုချင်းမတည့်တာကိုလေကလေးတွေကိုစကားမပြောခံဘူးဘတော်မှာစကားပြောတယ်မင်းမတော်မပြောတယ်တော့ကိုမုန်းတာမုန်းပေါ့ကိုမုန်းတာကိုသူများကိုမုန်းခံသေးတယ်ဗျကိုမတည့်သူများမတည့်ပါအဲ့တော့ဘောနဲ့ဘုနဲ့ဆင်ပြေတယ်မှလားအဲ့ဆိုဆင်ပြေတဲ့လူကိုလေမင်းဘုသူဆင်ဘုသူဆင်စကားပြောဘုသူဆင်စကားပြောအောင်အဲ့တော့အဲ့ဒါမျိုးတော့တည်းအဲ့တော့ကိုမုန်းတာသူလေမုန်းတဲ့သူနဲ့ပတ်သက်ပြီးကိုကသာမုန်းတာတော့သူကမမုန်းတယ်လို့အဲ့ဒီသူများကနေပြီးတော့ကိုမကြိုက်တဲ့ပုဂ္ဂိုလ်ရဲ့ဘောနဲ့ပတ်သက်ပြီးအရင်ကလည်းကောင်းတာကိုလုပ်ခဲ့တယ်အခုလည်းကောင်းတာလုပ်နေတော့နောင်နဲ့ကောင်းတာလုပ်မယ်။
မုန်းတဲ့သူကောင်းတာကိုများစေခြင်းတာကအာဃာတရှိတဲ့သူတွေချစ်တဲ့သူကိုမကောင်းတာမကြုံစေခြင်းတာကအာဃာတရှိတဲ့သူတွေကိုယ့်ကိုယ်တို့ကမပေးစေခြင်းတာလည်းအာဃာတရှိတဲ့သူတွေအခုမုန်းသူမုန်းသူစဉ်ကောင်းတာများစေခြင်းအဲကြောင့်ငါမုန်းတဲ့သူနဲ့ပတ်သက်ပြီးဒီလိုဟာအတိတ်ကလည်းကောင်းတာတွေလုပ်ခဲ့တယ်ကောင်းတာတွေပြောခဲ့တယ် ပြီးတော့အခုလည်းကောင်းတာလုပ်ပြီးတော့ကောင်းတာကိုပြောနေတော့နောက်လည်းကောင်းတာကိုလုပ်မှာပဲကောင်းတာကိုပြောမှာပဲအဲ့ဒါကြောင့်လူတွေကကိုမုန်းတဲ့သူကိုမုန်းစေခြင်းကိုချစ်တဲ့သူကိုချစ်စေခြင်းကိုချစ်တဲ့သူကိုမုန်းစေခြင်းကိုကိုမုန်းတဲ့သူကိုမချစ်စေခြင်းအဲ့ဒါစုစုပေါင်းကိုကျေပြီးသွားပြီကိုနဲ့ပတ်သက်တာက အတိတ်ပဲဆိုပါနာကကိုမောနဲ့ကိုကိုနဲ့ပတ်သက်တာကအတိတ်ပဲဆိုပါနာကအာလုံးကိုကြည့်အဲ့ဒါကိုနဲ့ပတ်သက်ရင်မကောင်းတာလုပ်ခဲ့တာကိုချစ်သူစဉ်နဲ့မကောင်းတာလုပ်နေလို့ကိုမောနဲ့သူစဉ်ကောင်းတာလုပ်နေလို့ပြီးတော့နောက်တစ်ခုကဒီလေးအထာနာကောပါအထာနာကောပါအထာနာကောပါ အရာမဟုတ်တဲ့နေရာမှာတော့ဒါဘာမှမဟုတ်ပဲနေဟိုလူစိတ်ကောက်ဟိုလူအမိကတ်အကြောင်းရနေတဲ့သိခံလိုက်ရှာဖြာလို့မဖြစ်ဘူးဘာကြောင့်မုံမန်းမဖြစ်ဘူးဘာကြောင့်အမိကတ်မှမသိဘူးအဲ့ဒါကြောင့်လေလူတွေနဲ့ပတ်သက်ပြီးအာကာရမထားပါနဲ့ဒါဆိုပေါင်း အတိတ်ပဲဆိုကံနာကပြီးတော့လေအထနာပေါ်ပါအချက်ပေါ့မဆက်ချက်အတိတ်ရဲ့အကြောင်းကိုမသိလို့လူတွေကချစ်နေကြတာမုန်းနေကြတာတဲ့အော်ဘယ်လိုအဲ့ဒါမရှိရဖြစ်ခဲ့တာနဲ့ပတ်သက်ပြီးအတိတ်ကိုသိရင်ဘယ်မှမဆွရှိတဲ့ပုဂ္ဂိုလ်လောကမှာရှိတယ်ဘာလို့မှမမှားနေမှာပဲသူတော်ကောင်းကိုဖြစ်လာပြီဆိုရင်အမှန်တရားကိုလက်ခံပြီးတော့အမုန်းမပွားပဲနဲ့မေတ္တာထားတဲ့ဖြစ်အဲ့ဒါမရှိအောင်ဝင်
elle lui aura. Chez bien, le petit n'est bien le vieux, le bien boulard. A bien la bord, le maillet. Elle en est de Gamadigo, Madiga Mandaro, et de Gamadigo, j'ai un peu de temps, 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 Piro, de ba, toda. Na. Kubiotin is a latte in your life, Konja. I want to talk to you, Chita. The check was in building. But there are the honor. There are net. What a donga volley to a sunker. No, it's Henry. But it's me, I don't even believe that. I take my young people, being in a chile. Eh, yeah, the bar, my daughter and Pity, the current Pity, and I am with you, Jana and Pity. ဘာကြောင့်ပါလဲဥဒ္ဒတပါညာနေတဲ့အခါမှာဇတိတို့မသိတော်လို့လားပြီးတော့အာဝါဒတပါညာနေရအစင်မပြီးလို့လားဆိုဇတိတို့လည်းကောင်းတယ်နေရာလည်းကောင်းတယ်ဘာမကောင်းတာလဲဆိုတော့အာဟာရအစားတောင်းတဲ့ပတ်သက်ပြီးဘုရုမစားခြင်းဟာနေရှိတယ်ရဟန်းဆိုတာလည်းခက်တော့ခက်သားဗျာဦးစားခြင်းဟာပြုလို့မရဘူးဒီကမိုင်းကြီးပုံပုံကမစားခြင်း ဘုံဘောရပါတိုင်းတဲ့အဲ့လိုတော့ပြီးလို့မရဘူးအရင်ကကျင်ညိုလို့နေတဲ့တတ်ကြောင့်ဖြစ်နေတဲ့အလှူကိုအခုကတတ်တာတူတာမဟုတ်ဘူးခင်မဲ့မှုကြောင့်သူကြက်တာပူတာမျိုးဖြစ်မှာဆိုတော့ဘုရားကကွန်ပျူတာလို့အဲ့ဆိုရဟန်းနေရာမပြောဘူးအဲ့ဒါနဲ့ဩငါသားကြီးအပြစ်လို့ဆိုတော့ဘုရုစင်တဲ့အရိယာကွာသွားတယ်လို့အဲ့ဒီမာတိကမန္တာဆိုဒီမာရီယာလေသူ့ကိုတရားပြပေးတဲ့ရေနဲ့60ကို ตุตะโลอำนาจนะถ้าไปสร้างตอนในปัจจัยนี้อตาลีเนี่ยไม่สร้างอ่ะสร้างขึ้นได้ไม่สร้างล่ะเยอะอะไรจังอาราตะเปยตะปันไม่ผิดหรอกตรุดีอริยะไม่ผิดได้ไปไอ้หมอสงฆ์ไปออกมาอ่ะไอ้ตางอปาชอบเสร็จแล้วมันไปเลยปีละสร้างขึ้นได้หาอารมณ์หลุดอยู่ไอ้นี่สร้างไปแล้วไอ้ยังฮะเลยต่อมาได้กระอนาคตยังน่ะผิดก่อนนะเปียๆๆๆๆเนี่ยเลยด่าเนี่ยเลยด่า အဲ့ဒါအစားတော်လည်းပဲသူပြောရဲကံနဲ့ညံ့ကိုဖွင့်ပေးနိုင်တယ်အဲ့ဒါအစီသိမ့်မနေနဲ့စားခြင်းဟာရှိရင်စားတင်လားမစားတင်လားလို့မေးတဲ့နေချင်းပြပါတမမတခါတခါလာတော့စားခြင်းဟာစားပါအဲ့ဒါဒီမှာတဲ့တဲ့ဩစားတင်မစားတင်စဉ်းစားမယ်စားခြင်းတော့ဘာဖြစ်မစားတင်ပါဘူးလေအဲ့မျိုးစားစားရင်လည်းရပါတယ်လေတော့လို့ညံ့မှာ လောဘနဲ့ဒေါသပြန်နိုင်ဒေါသနာကိုပြပြရတယ်ဆိုပါစို့စာချင်းအရာကိုမဆားရရင်မဖြစ်တယ်စိတ်ကမကျင့်တာဘူးကိုယ်ရဲ့အကြည့်လာတယ်ဒါပေမဲ့အလူတရားနေတဲ့ပေးတာဖြစ်တဲ့အတွက်အပြင်ထွက်လာမှာမဟုတ်ဘူးလေအပြင်ထွက်လာရင်ဒါကျွန်းတော့တဲ့ဆိုရင်ဝိရကမှာထွက်လာရင်ဝုထာနာခေါ်တယ်ကိန်းရဲ့အလူတရားအလူတရားနေတဲ့ကိန်းနာမှာမပြင်ထွက်လာတော့ဒီကိုယ့်ကိုယ်ကိုယ်တော်မှာမထင်တတ်တဲ့အဲ့
ပါဠိစာကြီးလဲဆိုတာနာပို့ရောပါဠိပြည့်စင်တယ်လာပို့ရောအာအဟာရသဘာယတိမေတ္တာပါပဲဖေဗျာအဲ့ဒါနဲ့အညတရယေဟန်ပထင်ရှားယေဟန်ပေါ့နော်ပထင်ရှားယေဟန်ကဖေဗျာတော့မကြီးနေသဘောကျနေတာဟာဒီရွာဒီမြို့ကိုသွားပြီးတော့ကျောင်းမှာထိုင်နေရရင်အကုန်စီပြေမှာပဲကောင်းလိုက်တာဒီမိုင်းလည်းသဘောကောင်းလို့မတွေ့ဘူးသေးဘူးစိတ်ထဲမှာချိန်နေနေတာအဲ့ဒါနဲ့မာတိကရွာကိုမတင်ချနိုင်တဲ့ကြောင်းလာဘုရားကိုရှောက်ခဲ့တဲ့ရှင်မြတ်ပြီးတော့တရားချင်းချင်းပါလေဘုရားကမ္မထံပြေးပါကမ္မထံယူပြီးရင်ပြည့်ပြေးရမှာဘာလို့ဆိုမှန်ပေါ့ဘာလို့ဆိုလဲဩဂျန်ပါထောင်းစဲပြန်သွားတာကြာတော့လေကျောင်းနေမှာမျက်စိမလဲတာတချင်မလုပ်တာနဲ့ရှုပ်ရှက်ခနေရောအဲ့ဒီချိန်မှာမတင်ရတဲ့ရင်ခန့်ကရောက်သွားတယ်အပါထောင်းစဲနေတဲ့ကျောင်းကြီးကကျိန်းလေဘယ်သူမှတချင်မလုပ်တော့ညပတ်နေရောရောက်လာတာနဲ့ပါတယ်ညစီစားမရောက်တော့သူတချင်လို့ပေါ့အချိန်ရတော့အဲ့ဒါစိတ်ကူးရင်လိုက်တယ်ဒီကမာကြီးကမာတိကမာတာဆိုတဲ့ဒီကမာကြီးကတချင်လို့ပေါ့လူတွေများထွန်းလိုက်ကောင်းပါပဲစိတ်ကူးလိုက်တယ်စေကူရနဲ့ပရာစေတာဝိဇာနာပေါ်တယ်အဲ့ဒီပိညာနဲ့တမျိုးထူးဆန်းတာအဲ့ဒီကမာရည်ကြီးသူကလည်းမလာဘူးသူရင်အပေါင်းတင်မိတ်ဆွေတွေကိုထုတ်လိုက်တာအကြောင်းအချင်းတော့လို့ပါဟောတချင်းကလုပ်ပြည်ပြီးတော့ညနေသုံးလေးကျော်တော့မင်းကစားတယ်ဟောဖြိုရည်တဲ့ကိုင်ကောင်းပါလေစေကူဖြိုရည်လာကက်တယ်ဗျာအမနေ့ကျတော့လည်းခါသူစေကူပြန်ရောမနေ့ကျလည်းရှားကူလေးနဲ့စားစရာလေးလာပို့ရင်ကောင်းပါပဲတေကူလာမကြတော့လာပုတ်ပြန်ရောအဲကိုရတော့မဟုတ်ဘူးနေ့တက်ကြတော့တခါတေကမာကြီးကိုတိုင်းမာတိကမာတာဆိုတဲ့တေကမာကြီးကိုတိုင်းနေ့လည်းဆုံးလာပုတ်ရင်ကောင်းပါပဲစိတ်ကူလာလာပုတ်တယ်ဗျာတေကမာကြီးဒီရင်ရတယ်ဒီရမလည်းစကားပြောတာပေါ့မာတိကမာတာဆိုတဲ့တေကမာကြီးကတေကမာကြီးတူတယ်မှန်ပါဗျာဒီတော့မာတိကမာတာပါပဲဗျာရင်ကပါ60လေးပြောပါပဲတို့ပြပါလေဗျာအာဒါမောင်ရဲ့ဦးစီးရဲ့စိတ်ကိုသိပြီလေဆိုတော့တာမန်ကိုကတော့မဟုတ်ဘူးနော်အဘိညာဉ်တွေအရိယာတွေဖြစ်နေတဲ့တူတယ်အဲ့ဒါနဲ့သူကတကယ်ကယဟန်ကဒီဒကမကြီးအရိယာဖြစ်မဖြစ်သိကျင်တာဒီမောင်ရဲ့ဒါအပနဲ့တယ်ရှင်ပြားရဲ့လောကမှာသူမြတ်ရဲ့အကြောင်းကိုသိနိုင်တဲ့ပုဂ္ဂိုလ်ရအမြောက်များရှိပါတယ်ဗျာဆောင်ထွက်သွားတာမနီယမတာအရိယမန္တုသိကျင်တယ်အရိယမန္တိမင်းမရလိုက်ဘူးအဲ့ဒါနောက်တော့ထပ်မေးတယ်ဓမ္မယဥစဉ်အစဉ်ထဲမှာရှိတဲ့အရာတော့ငါပူပြီးနိုင်တယ်ပြီးတော့ဓမ္မကြီးကိုယ်တိုင်လာပါလို့စဉ်ထဲမှာတန်းထားလိုက်တယ်ဓမ္မကြီးကိုယ်တိုင်လာမှာတော့ဓမ္မကြီးအရိယဖြစ်နေမှာပေါ့ဓမ္မပြန်လျှောက်တယ်ရှင်ဘုရားရဲ့လူကြီးရဲ့စဉ်ထဲမှာရှိတဲ့အရာကိုသိတဲ့ပုဂ္ဂိုလ်တိုင်ကဒီလိုပဲလုပ်ပြီးတတ်ပါတယ်ဗျာသိတဲ့ပုဂ္ဂိုလ်တိုင်းကဒီလိုပဲလုပ်ပြတတ်ပါတယ်ဆိုတော့ဓမ္မကြီးဟာအရိယဖြစ်တယ်လို့လုံးဝမမှန်ဘူး။ဘာဖြစ်လို့ဆိုအရိယတွေကတဲ့။ဘာနဲ့တူလဲဆိုရင်ရွှေအိုးရတဲ့လူနဲ့တူတယ်တဲ့။ရွှေအိုးရတဲ့လူတရားကသူရွှေအိုးရတာကိုအော်ဒီတက်တော့ရင်ဝမ်းလူကြပါလိမ့်။ဝမ်းလူကဆိုရင်အေးစိတ်နေရတော့ဟုတ်။ဒါပေမဲ့သူရွှေအိုးရတဲ့လူသူမျိုးကလည်းရွှေအိုးရစေခြင်းတယ်။သူရနာကိုတော့အတိမပေးခြင်းဘူး။ဒါပေမဲ့သူရတယ်လို့သူများကိုပဲရစေခြင်းနဲ့အရိယတွေလည်းဒီတိုင်းပဲသူတို့ဒီအရိယဖြစ်တာကိုလုံးဝအတိမပြေဘူးအဲ့တော့သူတို့ရဲ့စိတ်ထဲမှာလူအလုံးဟာအရိယဖြစ်စီခြင်းနဲ့စိတ်ပဲရှိတယ်အခုမာတိကမာတာရဲ့ဒီတိုင်းပဲလောကမှာဒီလိုပုံမျိုးတွေအများကြီးရှိပါလေဗျာဒါပရမတ်အဖြစ်လူရဲ့အဖြစ်ကဒီလိုတည်းပုံပေါ်တယ်ဒီလိုမျိုးလုပ်ပြတာပါလေဗျာလို့ပြောတော့ရမ်းလာလက်သွားသူအရိယလုံးဝခံပြီးမဲ့သူရဲ့အပြုမှုအပြောဆိုအနေထိုင်လောကအားလုံးအရိယဆန်တယ်တော့ငါဒီမှာဒီလိုမဖြစ်ဘူးဘုရုဇင်းဆိုတာစိတ်ကတိတ်များတာတွေးနေတာလည်းတွေးတယ်လို့မတွေးနေတာလည်းတွေးနေတတ်တယ်မဖြစ်ဘူးမဖြစ်ဘူးငါကြောက်ပြီးတော့အချက်ကွဲမှာမကောင်းတာကိုလုံးဝကြောက်တာကကြည့်တယ်အော်တာပါပဲလေအဲ့ဒါနဲ့ပြန်ပြေးတာအဲ့ဒီညဟန်ပြန်ပြေးတော့ဖရာကဘာချောက်လဲရှင်ဗျာပြီးဆုံးတော့လေပြီးဆုံးတော့ဒီမှာရည်မနေရတော့ဘူးတိတော့တွေးတယ်တွေးအောင်သိနေမယ်ကိုယ်လည်းလည်းရှဲအိမ်မရောက်အိမ်မြန်မြန်သွားအဲ့မှာဘုရားကတတိပဒ4ပါးမှာတပါးပြည့်တယ်စိတ်တံတပတ်တံတူတယ်တ
to me, I am Mamma Makaya, Jim Musoni, who said, Oh, put the umbrella. The way of Mamma do Tiana, I will do say good idea. Say good idea, and the Lugina, like Obedino, to say good to Mamma do Tina. And the who said, Oh, promoting him, the people and my set and the other than the living away. Jane, Lovaki, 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 ကိုယ်စိတ်ကိုကိုယ်သိနေတယ်လို့သူများစိတ်ပေါ်သိစရာလိုတော့ဘူးတဲ့။ဘုရားကိုယ်စိတ်ကိုသူများသိနေတဲ့တွင်အပြည့်နေတယ်။၆တဲ့စိတ်ကပေါ်နေတတ်တယ်။လောကမှာဘာဖြစ်လို့လူတွေကလူတွေကိုယူဆိုင်တာလဲ။ကိုကြောင့်သူများသိမှာဆိုတော့။သူများပြောလဲ။ချမ်းပြတ်တယ်လို့ချီကျူးလဲပဲယူဆိုင်တော့။ဘာဖြစ်လို့လဲ။ကိုကြောင့်ကိုသိတယ်လေ။ တော့ပြန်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 တည်တဲ့ပုံပြအောင်တော့တော့ပါရေးတော့ရပြီပါလို့သူကြည့်တာ။ဟုတ်။အဲ့ဒါနဲ့ဘုရားကလုပ်လို့တာပြန်လာရတယ်။အဲ့ဒါနဲ့တိတ္တလုပ်တဲ့တတိပြန်တဲ့ပုံလေးတရားမှတ်လိုက်တာ။ဒကမာကြီးကသူ့ရဲ့စိတ်ကိုကြည့်တဲ့အခါမှာအာဟုတုမမြင်အောင်သူ့စိတ်ကိုသူထိမိနေလိုက်တာ။အဲ့ဒီအညတမထင်မရှိရင်ကတော့တာပါတကယ်အနာခံရမ်းတယ်ပြောတာ။ယန္တာဖြစ်တဲ့ပြင်ပဋိသင်
69 ကတက်တယ်တက်တယ်နော်တရားတရားမြောက်ဘွားမှာတဲ့အဲ့ဒီယဟန်ရဲ့အသက်ကိုတဲ့မာတိကမာတာအသက်ပေးပြီးကောက်ွယ်ခက်ပေးတယ်တဲ့အဲ့ဒါနဲ့ဒီယဟန်ကရှစ်ကိုဆက်ပြီးမကြည့်တော့ဘူးမာတိကမာတာရှစ်ကိုဆက်ကြည့်လို့တွေ့လိုက်တယ်တရားထဲမှာ69ခါကဒီအမျိုးသမီးကယေဟန်ကိုတတ်ခဲ့ဘူးတစ်ခါပဲဒီယေဟန်အသက်ကိုအမျိုးသမီးအသက်ပြီးပြီးကာကွယ်ပေးခဲ့ဘူးတဲ့အဲ့ဒါနဲ့ဟိုကဆက်မကြည့်တဲ့လူရဲ့မာတိကမန္တာနေတော့စိတ်ချတယ်ပြောတာပေါ့ရှင်မြာ69ဘွားနဲ့မရက်ပါနဲ့တရားရှစ်ကိုတစ်ဘွားတော့ဆက်ပြီးကြည့်လိုက်ပါအောင်ပေါ့တစ်ဘွားဆက်ကြည့်လိုက်တော့ဟာဒီအမျိုးသမီးကလေရန်လေးပေါ့နော်ရန်ဖြစ်လာတဲ့သူသိမှဆိုလို့ဒုက္ခရောက်မှဆိုလို့တဲ့အသက်သိခံပြီးတော့ကောက်ွယ်ပေးခဲ့တာဟောသူတို့ကောင်းပြီဘလောက်ကောင်းလဲဆိုတော့69ခါနဲ့တစ်ခါလေးသူရဲ့ဘဝကိုကယ်ကယ်ပေးဖို့တဲ့ယေရှုကိုယေရှုတင်လိုက်တာယေရှုတင်လိုက်တာလေရန်ကလာ69ခါတက်ခံတာနော်တစ်ခါကဲအဲ့ဒါမှမဟုတ်သူတို့ကောင်းဖြစ်တဲ့ပုဂ္ဂိုလ်တွေကဖြစ်တယ်ကိုယ်တကောကမာနေပါစေ။ဩတခါလေးကောင်းရင်ယေရှုတင်လာပါပဲ။ဩလူမိုက်တွေတို့မဟုတ်ဘုရင့်တွေက69ခါကောင်းနေပါစေ။တခါတော့မကောင်းရင်အပြစ်ညီနေတယ်လေ။အဲ့ဒါဘုရင့်တွေတွေကပွားသွားတာ။ဘုသူဇင်အရိယာအရိယာတွေက69ခါသူ့ပုံမှန်ကျူနော်ဒီအပြစ်လုံးနေပါစေတော့တစ်ခါလာကောင်းရင်လည်းပဲခွင့်ထောက်နိုင်စွမ်းရှိတယ်ခြေစူးတင်တတ်တယ်ပုရုဇဉ်တွေက69ခါကောင်းနေပါစေတစ်ခါလာမကောင်းရင်အပြစ်လည်းမြင်တယ်ခြေစူးလည်းမတင်ဘူးတဲ့အဲ့ဒါဘာဖြစ်လဲအာဃာနအဲ့ဒါမျိုးရှင်ပြောင်းဝင်လာတယ်ဒါသူတော်ကောင်းနဲ့အရိယာတွေအလောဒါဆိုရင်ဒီကတော့ပုရုဇဉ်ဖြစ်တဲ့အတွက်အရိယာပေါ်လာနေလို့မရဘူးလားနေနေပြီးမှမလို့ဒီကော intro ဝင်တယ်အခုကြည့်လိုက်ဘယ်လောက်ကျေစုတည်မပေါ့69ပါးတိသက်ခဲ့ပေမဲ့လို့တစ်ခါလေးကောင်းတာအသက်ရှင်နေခဲ့တယ်ပြီးတော့အဲ့တစ်ခါပြန်ကိုကြည့်ဒီဝါမှာရန်လာပြောင်းထောက်ကပ်ပြီးနေခဲ့တယ်ဘယ်လောက်ချုပ်ဆက်ပေါ့နေဘွားလေးလဲအဲ့ဒါကြောင့်ကိုတယောက်နဲ့တယောက်တွေးနေတဲ့လူတွေလည်းပဲငါ့ကိုဘယ်နဲ့ခါမြသက်ခဲ့ပြီလဲဆိုသူမှမသိနိုင်ဘူးပြီးတော့ငါ့ရဲ့အချိုးကိုဘယ်နဲ့ခါမြကောက်ွက်ပေးခဲ့ဘူးလဲဆိုတာလည်းမသိနိုင်ဘူးအဲ့ကြောင့်မိုးစရာလည်းမလိုဘူးချစ်စရာလည်းမလိုဘူးဖျားကျင်ပေါ်ထားတဲ့သုံးတန်ဒေသနာတော်များသည်သင်္ကန်းစာအတွေ့အကြုံများကိုကျင့်သုံးစရာဖြင့်ယူဖို့အခုကြည့်တရားမှာ69ခါမှားခဲ့ပြီနဲ့တစ်ခါကောင်းတယ်ပဲ forgive and forget အပြစ်အလုံးကိုမေးပြောင်းနိုင်တယ်အပြစ်အလုံးကိုခွင့်တော်ပေးနိုင်တယ်အပြစ်အလုံးကိုမေးပြောင်းပေးတယ်ခွင့်တော်ပေးတယ်ဆိုတာဖြစ်တယ်အပြစ်ဆိုတာမရှိတော့အပြစ်လို့ယူရင်မဖြစ်လေသူအပြစ်မဖြစ်ဘူးကိုယ်အပြစ်ဖြစ်တာလူပြောင်းမောင်းလဲဆိုတာကဘယ်လိုနည်းနဲ့လူမောင်းလို့မရဘူးကိုမှရှိတယ်လောကကစီပင်ပြတ်ပြောလာတာပိုပိုကြီးမလာတာအခုမာတိကမှာတမောသူ့ကြည့်မယ်ဆိုစနတ်ချစ်ဟောဒီဘောမှာရဟန်းတက္ကမဖြစ်နေတယ်အကြောင်းတက္ကမဖြစ်နေတယ်တက္ကမကြီးကအတိတ်ဘောမှာသူ့69ခါတတ်ခတ်ဘူးတယ်လေတခါတော့ပဲကြည့်ခဲ့ဘူးတယ်လေဒါပေမဲ့အဲ့ဒီရင်းနဲ့လေသူ့အပြစ်မြင်သေးလားမမြင်တော့ဘူးအဲ့ဒါကြောင့်ဦးဇင်းတော်ကမကောင်းတာအပြစ်မပြောပါနဲ့မကောင်းတာတော့အပြစ်ပြောခြင်းကိလေသာကြီးရတယ်ခင်ဗျာကြည့်ရင်အပြစ်ပြောစရာမရှိတော့ဘူးကောင်းတာကိုချီးမွမ်းခြင်းနဲ့ဆိုရင်လက်ရှိလုပ်နေတဲ့သူ့ရဲ့အလုပ်ကိုကြည့်ပြီးတော့ချီးမွမ်းနိုင်ရမယ်ဟုတ်ပြီနော်အဲ့ဒါအဲ့ဒါမျိုးဆီရမဖြစ်ဘူးလို့ဆိုတော့အာဃာတပေါ့နော်မဖြစ်ဘူးလေမမုန်းကြပါနဲ့မမုန်းကြပါနဲ့မုန်းတဲ့လူကတိတ်ပင်ပန်းတော့နေကြဘာအချိုးမှလည်းမရဘူးကိုကျန်တော့မုန်းတယ်သူအဲ့ဒီအမုန်းခံတဲ့ပုံကအပြုံးမပြတ်ထမင်းစားနိုင်ပြီမယ်မုန်းတဲ့ပုံကလေအပြုံးနေပြက်ပြီးအမုန်းဖက်ရင်လည်းထမင်းမစားနိုင်မတော့နိုင်လိမ့်နေဖြစ်တယ်ခံဆိုရင်သွေးမအမီသေးတော့မှအကျိုးမရှိတဲ့လို့ပြောပါနေတော့အိမ်တန်မျိုးရှိရအဲ့60ပေါင်းတယ်အဲ့ဒါကြောင့်ဦးဇင်းတော်စားထုတ်မယ်ဒေါ်လာညမှာစားထုတ်မယ်မမြင်တတ်တာမြင်ဖို့တော့အခုအရိယာတွေမြင်ခဲ့တယ်ဘာနဲ့လဲမြင်နေမှာအဲ့ကြောင့်ဒီလိုThank you.
မမြင်တာကိုမြင်အောင်ကြည့်တယ်ဦးဇင်းတို့လူတွေကိုမြင်တယ်ဒါပေမဲ့လူတွေမှာရှိတဲ့ကောင်းွယ်ကိုမမြင်ဘူးအဲ့ဒီကောင်းွယ်ကိုမြင်အောင်ကြည့်တယ်ခုနကယဟန်ကနောက်တစ်ခါထပ်တိုးကြည့်တဲ့တော့အတိတ်က99ဝမကောင်းကြတဲ့အားလုံးကိုဖုံးမှန်းသွားနိုင်တယ်ကောင်းတယ်ကွယ်အဲ့ဒါမြင်နေကြည့်တယ်အခုစတော့စတော့တယ်လူနဲ့လူတွေကဒေါသဆိုရှိရပါတယ်ဒေါသဖြစ်လာတဲ့ဆိုရင်သမောဒေါသမဖြစ်ခင်ဆိုရင်လုံးလုံးလေအဲ့တော့ပြင်ထားပါလေဒေါသအစကောမေတ္တာဖြစ်ဒေါသဖြစ်မှာမေတ္တာပို့တာနဲ့ဒေါသမဖြစ်ခင်ကလေးကမေတ္တာထားတတ်ပြီသိကောင်းအဲ့ကြောင့်မေတ္တာပွားလာရင်မေတ္တာထားလာရင်အကုရှိတယ်မေတ္တာပွားလာရင်မေတ္တာထားလာမေတ္တာပွားလာတာလေမမြင်ရတာတွေပြီးတော့အဝေးမှရှိတဲ့ပုံပေါ်တွေကိုမေတ္တာပွားပေးရတယ်။ဘေးရန်ကင်းရပါစေ။ကိုယ်ကျဲမှစိတ်ချမ်းသာကြပါစေ။ပေါ့။ဒါတော့လည်းမေတ္တာပွားတာ။ဒါလူတဲ့လူတိုင်းမေတ္တာပွားနေတာပဲလေ။ဘာဖြစ်လို့မေတ္တာပွားလဲ။အဲ့ဒီလူတွေကိုမြင်တဲ့အခါမှာတွေ့တဲ့အခါမှာဒုက္ခဖြစ်မှာစို့လို့တဲ့။အဲ့ဒါမေတ္တာပွားပေးရတယ်။မေတ္တာထားကြတော့ဘယ်ဟာကဘို့အနည်းရောလားရောက်လာပြီ။ဒါကြောင့်ဘို့တရားကလူတွေအဝိဓုတွေအနည်းအဝေးပြီးတော့မြင်မမြင်data ဟောယူရတဲ့ကယူရတို့ဝတ္တန်ဒီအဝိဓုတွေဆိုတာလေ data အာ data မြင်မမြင်ပြီးတော့ဘဝေအနိမရှိတဲ့ပုဂ္ဂိုလ်တွေကိုမေတ္တာပွားမယ်မေတ္တာထားပြရတယ်ပြီးတော့မြင်တဲ့ပုဂ္ဂိုလ်ကိုမေတ္တာပွားမယ်ဆိုမေတ္တာထားပြရတယ်ဘလို့ထားမလဲဦးဇင်းကြည့်အောင်ထားတာပေါ်လာလူတာပြောတာနော်ထားလဲဆိုတာဦးဇင်းတို့ကာယကမေတ္တာရဲ့ဝေစီကမေတ္တာရှိတယ်အဲ့ဒါသူနဲ့ကိုယ်နဲ့တွေ့တဲ့ခါမှာတွေ့ပြီနော်မြင်ပြီပြီးတော့အနည်းကိုရောက်လာလို့ဆိုရင်ဘယ်လိုစကားပြောမလဲဦးဇင်းတို့ကမေတ္တာပါတဲ့စကားလေးတစ်ဘေးရန်ကင်းစေတဲ့စကားပြရမယ်နှစ်ကိုကျမ်းမှာစိတ်ချမ်းသာစေတဲ့စကားပြရမယ်ဒါဆိုရင်ဘေးရန်ကင်းတာတွေကိုကျမ်းမာတာတွေဘဝကိုချမ်းသာတဲ့ဖက်သားလာပြီဦးဇင်းတို့မသိနိုင်ပြီကိုပြောတဲ့စကားတစ်ခုကြောင့်စိတ်ချမ်းသာသွားနိုင်တယ်ဆိုတော့ဦးဇင်းပြောတယ်။အဲဆိုမိနေပုဂ္ဂိုလ်ဦးဇင်းပြောပြစီမှာပြောမယ်။စိတ်ချမ်းသာစေနိုင်တဲ့စကားကိုပဲဦးဇင်းပြောမယ်။ဒါမေတ္တာပါစကား။ဒါကြောင့်မို့မိနေပုဂ္ဂိုလ်ကမြင်မှရှိတယ်။အနည်းမှရှိတဲ့ပုဂ္ဂိုလ်ကမြင်ရတယ်။အဲ့ဒါကျတော့မေတ္တာထား။အဲကျတော့ပြောလို့ဆိုရင်ဝေစီကမေတ္တာခေါ်တယ်။လောကကံတားလေးကမေတ္တာ၊ကာယကံမေတ္တာခေါ်တယ်။ဦးဇင်းတို့ရှင်းတယ်ပဲဖြစ်ဖြစ်မုန်းတယ်မြင့်တဲ့မေတ္တာမှအကြောင်းမရှိဘူးနော်။လောဘမှာပါတယ်ဖြစ်တယ်။ဒါကြောင့်လောဘဖြစ်ပြီဆိုရင်တဏှာဆွလန်းတာရယ်ရာဂတက်ဆုံးတာရယ်အယောင်ဆိုးတယ်။မေတ္တာအယောင်ရှိဘူး။ဘာလို့လဲဆိုရင်ရေနဲ့တူတယ်။ရေသမောအယောင်မဲ့အယောင်မဲ့နဲ့အယောင်နဲ့မတူဘူး။အယောင်ပါလာပြီဆိုရင်အဖြူကျတဲ့ပုံရှိမယ်အဒီကျတဲ့ပုံရှိမယ်အမဲကျတဲ့ပုံရှိမယ်အဝါကျတဲ့ပုံရှိမယ်။အော်အဆွေရောင်ကျတဲ့ပုံရှိမယ်။ဒါအယောင်ရှိလို့မေတ္တာမှာအကြောင်းမရှိဘူး။အကြောင်းမရှိတော့လည်းတိုက်ချင်းမတိုက်ချင်းရှိဘူးမရှိဘူး။ဆိုလိုတာမောင်းချင်းချစ်ချင်းမရှိဘူး။လောဘမှာချစ်ချင်းရှိတယ်။လောဘကချစ်ရင်မဖြစ်ဘူးလေ။မောင်းစရာပေါ်လာတယ်။အခုကြည့်လိုက်မေတ္တာမှာရင်းနေတဲ့အတွက်အကြောင်းမဲ့တယ်။မဲ့တော့မဖြစ်ဘူးလေ။အနည်းမှာပုံရှိတဲ့ပုံကိုကြတော့ကျတော့မေတ္တာထားနိုင်တယ်။ဘဝမှာရှိတဲ့ပုံကိုကြတော့မေတ္တာဝါနိုင်တယ်။ပုံပြထားကြရအောင်။စကားကိုပြောတဲ့အခါမှာကြားမယ်။ကြောက်လို့လည်းနေရာမဟုတ်လို့ထားမှာเนาะဝိနည်းနဲ့អော်ပြောလို့မရဘူးပမာရဲ့အချက်နဲ့ပိုးဝိမရှိတဲ့ပုဂ္ဂိုလ်អော်ပြောတယ်အဲ့စကားကအတန်ကြဲပြီးထွက်လာတဲ့တွေ့ဘယ်လိုလုပ်ပြီးတော့ညွန်ချူမှာတော့အဲ့ကြောင့်နင်းလာတဲ့အခါမြင်ရပြီမဲ့နင်းလာတဲ့အခါမှာဝစီကံမေတ္တာကိုပြတဲ့စကားသည်သူရဲ့စိတ်ထဲမှာပွက်မသွားအောင်ပြောနိုင်ရမယ်တဲ့အဲ့ဒါမေတ္တာပါတဲ့စကားပဲပြီးတော့လောက်တာခိုင်လာတဲ့ဒီတိုင်းပဲချစ်သူဖြစ်ဖြစ်မုန်းသူဖြစ်ဖြစ်သူကအနည်းအဝေးချစ်ချစ်မချစ်ချစ်မုံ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 ပြီးတော့မြင်တာမမြင်တာချစ်ချစ်မချစ်ချစ်မုံမုံမုံဒါကြောင့်ဘုံနီးတဲ့ပုဂ္ဂိုလ်မြင်ရင်မြင်တဲ့ပုဂ္ဂိုလ်နီးလာရင်ချစ်သူတွေပြင်မုံသူတွေပြင်မေတ္တာထားဖို့ပဲဘာဖြစ်လို့မေတ္တာထားရလဲဒေါသဖြစ်မှာအဲ့ဒါဒေါသမဖြစ်အောင်မေတ္တာထားတဲ့အနည်းကိုရောက်လာပြီဆိုရင်စကားကိုချူသာဆုံးပြောပါခက်တာကကိုတက်တဲ့ပုဂ္ဂိုလ်ကြတော့ချူသာဆုံးပြောတယ်အဲ့ဒီစကားကမေတ္တာမဟုတ်ဘူးလောဘလောဘကချုပ်သားတော့ဘာကြောင့်ပြောတာလဲသူကြိုက်တဲ့စကားကိုပြောပေးတာလေ
မရှိဘူးနန္ဒီရှိဆိုမပြီးနဲ့လောဘတကုတ်ဖြစ်ဖို့အတွက်လောဘတဏ္ဏနန္ဒီပေမရာဂငါ့ကိုရှိဆိုမပြီးနဲ့မပြည့်တဲ့စကားတကုတ်သူမကြိတ်မှဆိုလို့သူကြိတ်တဲ့စကားကိုယူပြီးပြောတာမိတာနဲ့တူမိတာကသူကြိတ်တဲ့စကားသူမကြိတ်တဲ့စကားယူပြီးပြောတာမဟုတ်ဘူးဒါပေမဲ့သူ့ဘဝမှာအကျိုးရှိနိုင်တဲ့စကားကိုယူချင်ပြောတာအဲ့ဒါကိုကာယကံဝစီကံမိတာလို့ခေါ်တယ်တို့တက္ကနာလေးဒီတိုင်းပဲကျင်းကျင်းနဲ့မလုပ်ဘူးလူလူညံ့ညံ့တည်တည်ကြကြလုပ်ပြီးတယ်ဘလောက်ပဲချစ်တဲ့ပုံကိုပြပြဘလောက်ပဲမုန်းတဲ့ပုံဆိုတော့နှစ်ယောက်ခိုင်းနေမဲ့တစ်ဖက်မှာညာဖက်မှာကိုချစ်တဲ့ပုံကိုဘယ်ဘက်မှာကိုမုန်းတဲ့ပုံကိုချစ်တဲ့ပုံကိုပြုစုယူရပြီး AC ပြောသလိုပဲမုန်းတဲ့ပုံကိုလည်းပဲပြုစုယူရပြီး AC ပြောတာဟာဒါမေတ္တာထားရရောက်ပါလေတဲ့အဲ့ဒါကာယကမေတ္တာဝေစီကမေတ္တာပေါ့အော်အဝိမရှိတဲ့ပုဂ္ဂိုလ်အတက်တော့ပွားပြရတယ်မမြင်ဘူးဝေးနေတယ်အဲ့တော့အာဒေတာဒူရီအဝေးအမြင်မမြင်တဲ့ပုဂ္ဂိုလ်ကပွားပွားတော့ဥစ္စာစစ်နေပွားတယ်တင့်ကိုကိုရင်ပွားပြရတယ်နေကိုယ်ပေါ်မှာယေရှုရှိတဲ့ပုဂ္ဂိုလ်တွေပြီးတော့ကိုနေတဲ့ပန်ဝန်ချင်းလေးကိုနေတဲ့နိုင်ငံငါကိုဖြစ်တဲ့ဘောချောက်ကိုမဖြစ်တဲ့ဘောကိုဖြစ်တဲ့ဘုံကကိုလူဖြစ်နေတဲ့လူဘုံပါတယ်ပြီးတော့ကိုမဖြစ်တဲ့ဘုံကအပယ်ဘုံကျန်တဲ့နတ်ဘုံမှာကျန်တယ်အဲ့ဒီပုံပေါ်တွေကိုမြတ်တာဘွားတာဆိုတော့ဘေးရန်ခင်းကြပါစေကိုကျမ်းမှာစိတ်ချမ်းသာကြပါစေဘဝကိုချမ်းသာစွာဖြတ်သန်းကြပါစေဒီချက်အဝိဓာတို့အပြပိစ္ဆာတို့အာတိကောတို့သုခိအတ္တံပြည့်ရံတို့လေးချက်မြတ်တာဘွားလေးချက်ဘွားပြရအဲ့ဒါမှ90ရပြည့်တာအဲ့မဲ့ဒီမှာ90ရဆိုရင်သင်မသိဘူးမသိနိုင်ဘူး90ရတင်ဖို့အချိန်အများကြီးကြာတယ်။ဘုလိုဒီမဲ့ဆိုရင်တင်ပေးပါလိမ့်မယ်။လူတယောက်ဖြစ်လာပြီဆိုငါ90ပွားဖို့တယ်ကတော့ရှာတယ်လေ။ပွားဖို့အောင်ကြိုးစားရတယ်။ဟုတ်ပြီဒါဆိုပွားတယ်။အဲ့ဒီမှာဗျာမေတ္တာအကြောင်းမဲ့ပြီးတော့ပုဂ္ဂိုလ်ကိုရွေးတယ်ဆိုရင်ရေနဲ့တူတာမဟုတ်လို့ရေကိုခွေးတော်လည်းအဆင်ပြေတာပဲ။လူတော်လည်းအဆင်ပြေတာပဲ။ဟောခွေးလိုပြောပြီဆိုရင်သရိုက်ဆန်တော်အောင်ပါတယ်။လူလိုပြောပြီဆိုရင်ဘာသာမပါဘူးလေ။ဘာသာဆိုတာသူရဲ့စိတ်ကြကိုယ်ပေါ်တဲ့အရာတွေကိုသူကြိုက်တာကိုယ်ပွဲတာလို့ပြောလို့မရဘူး။သူကြိုက်တာကိုယ်ပွဲတာကိုကိုယ်ကြိုက်တာကိုယ်ပွဲလို့ဆိုပြီးတော့အမြင်ကနေမှတော့ပါပြန်လာမယ်။အဲ့ဒါနဲ့ဆက်ပြန်လာမယ်။အဲ့ဒီပုဂ္ဂိုလ်တယောက်ဒီဘယ်တော့မှမမြင်ရဘူး။အဲ့ဒါကြောင့်အနန္တစကြဝဠာအနန္တတရဝါတို့ဘိယခက်လေးကင်းကြပါစေ။ကိုကြက်မှာစိတ်ချမ်းသာကြပါစေလို့ဗဇက်ကဆိုပြီးတဲ့ပုဂ္ဂိုလ်အိမ်နားမှာကိုမကြက်တဲ့ပုဂ္ဂိုလ်ကိုမေတ္တာမထားနိုင်ဘူး။ပြီးတော့ကိုနဲ့အမျိုးမတူတဲ့ပုဂ္ဂိုလ်ကိုမေတ္တာမထားနိုင်ဘူး။ကိုနဲ့ဘာသာမတူတဲ့ပုဂ္ဂိုလ်ကိုမေတ္တာမထားနိုင်ဘူး။အဲ့ဒါမေတ္တာအားလည်းစဉ်းစားရင်အနန္တစကြဝဠာတောင်မှာမေတ္တာပို့နိုင်သေးရင်အဲ့အနန္တစကြဝဠာတောင်မှာဘာသာမဲ့တွေမပါဘူးလားပြီးတော့ဘာသာမတူတွေမပါဘူးလားအဲ့ဒါဥစ္စာအမြင်ပြောင်းမမြင်တော့မမြင်အောင်ကြည့်ရတယ်ခုနအရိယလူပေါ့သူ့ဘောဆိုဘာသာချတဲ့အခုစဉ်ကြောင်းတဲ့တုန်းမှာပေါ့နော်ဘာသာဆောင်ပေးခဲ့ရတယ်အိန္ဒိယမှာပြောတာမဟုတ်ဘူးတိရိကမှာပြောတာမဟုတ်အိန္ဒိယမှာဥစ္စာကြောင်းတဲ့တာမှန်တယ်ဒါပေမဲ့ဥစ္စာကဘုံကြီးဖြစ်တဲ့တွင်ပဲ subject ကိုယူယူဘုံကြီးတွေနဲ့ပေါင်းပြီးကြရတယ်ပြီးတော့သတိလိုက်တာသတိလိုက်ကမှတက်တဲ့ပုံရအားလုံးမှာဥစ္စာ border star ကြီးလေလူတွေနဲ့တူတူတက်ရတာမဟုတ်ဘူး branch ကိုဖွဲ့ထုတ်ပြီးတဲ့ဒီဌာနတစ်ခုမှာပုံရစုပြီးတက်ရတယ်အဲ့ဆိုအကြောင်းသူတဲ့ပုံကိုတွေးတဲ့ခါမှာချစ်ချင်းဝင်လာပါမှမစမ်းလူတယောက်ရဲ့စိတ်ကဘလို့ထီကောင်းတယ်လဲမကောင်းဘူးလဲသိကျင်တယ်ဆိုရင်ပေါ့နော်အကြောင်းမတူဘာသာမတူလူမျိုးမတူစကားမတူအကျင့်မတူတဲ့ပုံကိုပေါင်းကြည့်လိုက်အကျင့်မဟုတ်ဖြစ်ထွက်လာတယ်လူတွေကကိုယ့်ကိုမြင်တာရှိတယ်သူတို့ဘာလို့ထင်နေတယ်ကာလီဆိုတဲ့ကမ္ဘာလို့ပေါ့ဂျွာရီရပြမဆိုရင်အာအသိနာမည်ကြီးတယ်အာဒီလိုမလေးသိသိခံတတ်တာစိတ်သာသိပြီးွားတာနာမည်ကြီးနေအဲ့ဒါနဲ့မဖြစ်သေးဘူးသူ့မှာကျွန်မတယောက်ရှိတယ်လေအဲ့ဒီကျွန်မကလူအပ်တာအားလုံးလူပေးတာမဟုတ်ဘူးအဲ့တခင်မကဘယ်နေရာပေါ်ကမျက်နှာပါရအဲ့နဲ့မပြစ်သေးပါဘူးလေ။မဆက်ကြောက်ပါပါဆိုတော့အဲ့ဒီကောင်ကြောက်ပါလားလေ။မနေ့ကအဲ့ရထားနေကြ။ဒီနေ့ကမထဘူးအဲ့။အော်ပရမတရားကတော့မပြောလို့ဆို။အော်သူမိမအဲ့ဒါဖြစ်မှာပါလေဆိုသခင်ပါလား။ဘာမှပြောသေးဘူး။နှစ်ရက်တော့ရပြီလားမရတော့ခေါင်းထဲခွက်ပြစ်တာ။မင်းကလူပါဝါနဲ့ကြောကြောလို့မသိဘူး။အဲ့မှာမပြစ်တာ။ရှိမရှိပေါ်လာတာ။အဲ့ဒါနဲ့အဲ့ဒီကမှလည်းဟုတ်ပါလား။အမလေးကျမသခင်မကြီးကသဘောကောင်းတဲ့သဘောကောင်းလို့ယူရင်ကောင်းပါဘောတဲ့သူလိုအပ်တဲ့အားလုံးကိုကျမကလုပ်ပေးထားတာကို
ကျမလောက်ပေးတတ်တာပြည့်စုံနေတာမဟုတ်လို့လူတွေကသူ့အကောင့်ကိုထင်တာအခုကြည့်အောင်တဲ့လူတွေကိုဘယ်လိုဆက်ဆံလဲဆိုတော့နောက်ထပ်သူ့ကိုလောက်ပေးတဲ့ကျမကိုတောင်မှခေါင်းကိုရွက်ခဲ့ပါလေအဲ့ဒါကြောင့်ကိုကိုကိုအကောင့်မကောင့်သိကျင်လဲဆိုရင်လူအများကြီးပေါင်းကြည့်ရတယ်ဘမနိုင်ငံမှာနေပြီးတော့ဘမလူမျိုးတွေပေါင်းလို့လည်းပဲလူပေါင်းလို့ပြောလို့နေရာလေးပေါ့ဘမနိုင်ငံမှာနေပြီးတော့ကိုယ်နိုင်ငံသားဖြစ်တဲ့တိုင်းလူတိုင်းသားကိုတွေးပြီးပေါင်းတဲ့ကောင်းတယ်လို့လည်းပြောလို့မရသေးဘူး။ဘာဖြစ်လို့လဲ။နိုင်ငံကြောင်သားရဲ့စကားမတူဘူး။ဘာသာမျိုးယူမတူဘူး။ဥပစင်းကြောင်းတက်တယ်။လောက်မှာတောက်ကြောင်းတက်တယ်။အဲ့မှာသာတွေ့တာပဲ။လောက်ကြောင်းတက်တယ်၊ကောက်လိုက်တက်တယ်။ကိုယ်ကလူတွေကြီးပဲ။ဘာသာမဲ့ဘာသာစုံအော်စင်ကကြောင်းတက်တယ်။အဲ့မှာတွေ့တယ်။အစ္စလာမ်တွေ့ရတယ်၊ခရစ်ယာန်တွေ့ရတယ်၊ပြီးတော့ဟိန္ဒူတွေ့တယ်၊ပြီးတော့ဖရီးဒင်းကတွေ့တယ်။အော်အမျိုးမျိုးပေါ့နော်။အဲ့ဒီလိုပေါင်းလိုက်တဲ့ခါမှာလူဟာလူလိုမြင်တတ်လာတယ်။မမြင်တော့ဘူးပါမြင်တတ်လာတယ်။လူတွေကကောင်းတာမကောင်းတာဆိုမရှိဘူးဗျ။ကိလေသာကြောင့်ကောင်းတာမကောင်းတာလို့ရှိတယ်။ဥစ္စာကမြင်တာကလူပဲမြင်တာ။လူတွေမှာရှိနေတဲ့အခုစိတ်ပိုင်းဆိုင်အောင်ပေါ့နော်။ဒေါသအိတ်တာမျိုးရှိရကုတ်ကုတ်စား။အော်မေတ္တာစတဲ့အရာတွေဥစ္စာမမြင်ဘူး။ဥစ္စာမြင်တာကလူကြည့်ပြီးတော့သူတို့ကိုယ်ကဘာသာနဲ့ပတ်သက်ပြီးသူတို့နိုင်ငံနဲ့ပတ်သက်အဖြစ်ပြောနေရတာ။အဲ့ဒါမမြင်တော့မြင်အောင်ကြည့်တဲ့အခါကျမှပါသေးဘူးမမြင်တော့မြင်အောင်ကြည့်တာမှမိတာအဲ့မှာဘယ်တွေ့ရတာဟာကန်ကုန်းကလည်းပါမှာပေါ့နော်ဒီအာဖရိကန်တို့ဒီအမေရိကန်တို့ထဲမှာဒီအစ္စလာမ်ပါလာရတယ်တမိပြည်ကအာအိုးတယ်တကယ်တကယ်ကသူကုန်းတင်ပြောပြတာမဟုတ်ဘူးဒါသူများနဲ့ပတ်သက်ပြောတယ်ဆိုမှကုန်းတင်ပြောတယ်ဆိုပြောလို့မရဘူးလေနောက်ကဖန်ကုန်းမှလည်းပြောတယ်သိသနာတတ်တယ်သိခုညတ်တာဘုရားတော်ရှင်ကကြားတဲ့ပုံလေးပြီးတော့ကြုံရပုတဲ့အရာတွေနဲ့ဆက်ချင်ပဲလေအဲဒါမှအတွေ့အကြုံကလူတယောက်ရဲ့ဘဝကိုအတိအကိုတောင်းလဲစေတာအမှန်ပဲဗျာဖျားလောက်ကဘာဖြစ်လို့လေးသိဉ္ဇဉ်တဲ့ဘဝတိတ်ဘာလဲဖျားလာဆိုအတွေ့အကြုံရှာတာပဲသတော်အားလုံးရဲ့အကျင့်ကိုသိမှအဲ့သတော်အားလုံးလည်းဒီမြတ်တဲ့ဘုရားဟောနေမှာပေါ့အခုလည်းဒီတိုင်းလူစဉ်ကြုံရလာတာဘုရားလို့ထင်ခဲ့တာပေါ့နော်မြန်မာနေတော့မှာအဲ့ဒီအတွေ့မရှိဘူးဖြစ်ရှိတော့ဘာဖြစ်လို့နံပါတ်1ကိုနဲ့အကြောင်းကိုဖြစ်တဲ့ပုံရင်းနဲ့ပေါင်းတယ်နံပါတ်2ကိုဝယ်တဲ့တကားပဲပေါင်းတယ်ကိုယ်လိုလေတဲ့ကိုယ်ကိုရှိတဲ့အတွက်အပြစ်နဲ့မိတ္တာပြည့်တယ်လို့ထင်တာမဟုတ်ဘူးဗျို့အယောင်မတူအသွေးမတူအသွေးမတူအလုံးမတူဘာသာမတူတဲ့ပုံပေါ်နဲ့ပေါင်းမှာမိတ္တာရဲ့အရာတော်ခံစားမိတာအမေကချစ်တာတဲ့ကိုမိတ္တာကောင်းထင်တယ်အော်အမေမဟုတ်တဲ့မိန်းမတွေကချစ်တာတဲ့မိတ္တာကနားလည်ဖို့လိုသေးတယ်အမေခက်တဲ့ရင်ပဲအစာပြည့်စည်တာမဟုတ်ဘူးအမေနဲ့တူတဲ့မိန်းမအားလုံးခက်တဲ့ရင်လည်းအစာပြည့်စည်တယ်ဆိုတာနားလည်တော့ဘယ်အမြင်မကျင်းဘူးအမြင်ချက်ကိုသိလို့ရရဲ့ဗျကိုလူမျိုးတော့ပဲလူမျိုးတော့မထင်နဲ့ဥစ္စာလူပုံကိုရောက်လာပြီးဆိုရင်ကျုံးနေကြုံးရှိတယ်လေရှင်းတော့တော့မြောက်ပဲကျုံးမဝင်စားလို့မဖြစ်ဘူးဒီဘက်မှာကြုံရတဲ့ဘမလူမျိုးတော့ပဲချစ်ခဲ့မယ်ဆိုရင်သူ့မကင်းလူမျိုးတော့ပဲသူ့မဘုံလူမျိုးတော့ဒေဝလူမျိုးတော့ချစ်ခဲ့မယ်ဆိုရင်တော့ဆက်ဘောကြောင်တက်ကောင်ပြစ်တယ်ခန့်ဆောင်သွားမှာပေါ့အဲ့ဒါအမြင်မကျင်းပါနဲ့တော့မမြင်တော့မြင်အောင်ကြည့်ကြပါအဲ့ဒါဆိုရင်မကျင်တတ်တာတွေအားလုံးကကျင့်နေစရာဖြစ်လာပါလိမ့်မယ်။ဒါပြီးမှပြည့်တယ်အတိပဲ။အဲကြောင့်ပွားလဲပွားနေရမယ်။ထားလဲထားနေရမယ်။အနာရောက်လာရင်ထားမယ်။အဝေးမှာရှိရင်ပွားမယ်။ထားထားပွားပွားအဲ့ဒီပုံကအလုပ်ကြီးချစ်တူလည်းဖြစ်ဖြစ်မယ်။မုန်းလို့လည်းဖြစ်ဖြစ်မယ်။ရင်ဒီပုံကိုခွဲခြားမှုရှိတယ်နဲ့အစာပြည့်စည်တယ်လို့အဲ့ဒီကိုပေးစေနိုင်တယ်လို့မြင်လာရှိတဲ့ပုံကိုအလုံးကြီးဘာမှမတူယုံမျိုးမတူပေမဲ့ဆာလမှုလည်းပြောက်စေပါတယ်အေးရမှုလည်းရစေပါလေအဲ့ဆိုရင်ဒေါသပြစ်တဲ့ဘုရားဘာသာဖြစ်တယ်မေတ္တာပါနဲ့လို့မေတ္တာပွားတာနဲ့တာရဲ့မေတ္တာထားတာဖြစ်တာရဲ့ထားပါပွားပါနားမှာရှိတဲ့ပုဂ္ဂိုလ်လည်းတန်ဖိုးထားမှုလို့လို့အဝေးမှာရှိတဲ့ပုဂ္ဂိုလ်လည်းပဲတန်ဖိုးမဲ့လို့မတွေးပဲနဲ့တန်ဖိုးရှိတဲ့အနေနဲ့ဒီမေတ္တာပွားနိုင်ကြိုးစားနေပါဘာသာလူမျိုးဆိုစကားမပြောပါနဲ့တော့အဘိဓမ္မာတင်တာတက်တဲ့အချိန်ကစပြီအရင်ကပြိတာပြိတယ်အပေါင်းထားလိုက်ပါကျင်းရောလုံးပါလေမယုံမရှိပါဘူးဦးစင်ကိုယ်နဲ့ကြုံရဖို့လို့တိတ်ကျင်းရောတာပဲအရိယာဖြစ်စင်တဲ့သင်္ကန်းကိုဝေါ်ထားပြီနဲ့အရိယာတွေးမျိုးကိုမတွေးနိုင်တာမမြင်တော့မြင်အောင်ကြီးနေတဲ့တဲ့မှာဦးစင်မပါဖြတ်ဖို့ဘူးဒါအခုပါနေလို့ဆိုမပါသေးဘူးပေါအောင်ကြိုးစားနေတာပဲရှိတယ်ဘာလို့ကောင်းလဲဗျာလူကိုလူလိုမြင်တတ်အောင်လူကိုသိလိုအပ်တယ်လူကိုလူလိုမမြင်ရင်လူနဲ့မတူတဲ့လူတွေတော့မဟုတ်ဖိဆန်တွေပိတ်တာတွေအတူတကဲဘယ်လိုမှမပြတ်ပွားပါနဲ့
ဘာဖြစ်လို့မေတ္တာမစွမ်းနိုင်လဲဖြစ်အရှင်းရှင်းနေကိုသားကိုသမီးလောက်ပဲမေတ္တာထားနေလို့အဲ့ဒီသားမျိုးရှိတော့အဲ့ဒီသမီးမျိုးရှိတော့မေတ္တာပြောက်သွားတာဒါပြန်သားနဲ့တူတဲ့လူတွေသမီးနဲ့တူတဲ့လူတွေအသက်ရှိတဲ့သရဝါတွေအများကြီးတဲ့လူမေတ္တာကဘွားပါမေတ္တာကထားပါဟုတ်ပြီဒါဆိုရင်ဒေါသမဖြစ်အောင်လုပ်တော့မယ်လွယ်လွယ်လေးရေဒေါသဖြစ်စရာအာရုံကြုံနိုင်အဲ့ဒီအာရုံတွေးကိုမတွေးပါနဲ့အဲ့ဒီအာရုံတွေးပါနဲ့ဆိုပါလို့လူတယောက်ကိုဆဲလိုက်တယ်ပေါ့အဲ့ဒီလူကြောင့်မပြေးပါနဲ့ဆက်တဲ့တန်ကိုနားထဲမှာပြန်ကြောက်အောင်မပြေးပါနဲ့မိသားလိုက်ပါအဲ့တော့ဘာပေါ့ forget ခေါ်တယ်မိသားနိုင်မှာသူ့ကိုခွင့်လို့ရတယ်အဲ့ဒါဆိုရင် forget ပေါ့လူတွေကခွင့်လို့တယ်ပြောတယ်မမေ့ဘူးမေ့တယ်ပြောတယ်ခွင့်မလို့ဘူးအဲ့ဒါဆိုရင်ခွင့်လို့လို့မလို့လို့မေ့မယ်မမေ့ဘူးဒေါသမှတ်သားမှာတင်းနေအဲ့ဒါမျိုးဆက်ဖြစ်လာတာအာလတ်တတ်ပြီကိုယ်ပဲရှုံးမှာဗျဟောအဲ့ဒါဆိုတော့ဘာလို့မလဲဆိုတော့ခွင့်လို့နိုင်ရမယ်မေ့ကြောက်မရမင်းကြီးတဲ့။အော်အဲ့ဆိုလို့မေတ္တာကိုမပြတ်ဘူး။လိုအပ်တယ်။မေတ္တာကိုသုံးတယ်ဒီပြောမယ်။ဒါကမေတ္တာနဲ့ပတ်သက်တိအောင်ပြောပြတာ။အဲ့လိုပွားမေတ္တာနဲ့ထားမေတ္တာ။လူတွေတော်တော်များများကပွားမေတ္တာကိုပွားတယ်။အဲ့ခါမျိုးဘုရားရှင်ရှိရပါ။ဘာမှအလုံးမရှိဘူး။မေတ္တာကိုပွားတယ်။ဟုတ်။ဘုသူမပြေလို့ဆိုလို့ဖြစ်တယ်။ဒါပေမဲ့ပြောသလားမဖြစ်ဘူး။ကျန်တဲ့အောင်တွေ့တဲ့အခါမှာချော့အလုပ်တဲ့ပုံပေါ်မှာလူတော်လို့ပြောလို့ရတယ်။ Geometry ခေါ်တာပေါ့နော်။ကုန်ကျန်းကိုကုန်ချောဖြစ်ထုတ်နိုင်တဲ့ပုံပုံမှာဒါ creator အရာမှုကိုဖန်တီးနိုင်တယ်သူကသခင်ဖြစ်လာမှာပေါ့သူမြတ်ထုတ်ပြီးစပစ္စည်းကိုအလကခံတောင်းလို့လည်းတော့ဒီလိုလူတော်လိုပြောလို့မရဘူးအရာဝင်ခါနေမှာအနန္တစကြဝဠာအဲဒါလည်းလုပ်မယ်မေတ္တာဆွမ်းမယ်အာဒီဆွမ်းမယ်ဒါကြောင့်မို့မမြင်ခင်ပွားပါမြင်ချပါအရှုံးမရှိပါဘူးအပြောမပြတ်ပါဘူးအခုကမမြင်ခင်ပွားပြီမယ်မြင်တဲ့အခါမထားနိုင်တဲ့လူရှုံမှန်းပြီးရှုံနေသဘောပေါက်ဘူးပြောတာပါလူတွေကမေတ္တာအားနေတယ်မေတ္တာအားနေတယ်မေတ္တာကစိတ်တအားကောင်းမှမေတ္တာကျူရှိတာချက်ချင်းထားလို့တော့မေတ္တာမစွမ်းဘူးတော့အော်လူတွေကဒေါသဖြစ်စရာကြုံမှမေတ္တာထားလို့ဘာမှမစွမ်းဘူးချက်ဖို့မဟုတ်ဆယ်ရီတော့တခါတည်းရမယ်ကန်ချောက်ခွက်တယ်ကန်ဆိုရင်တော့ကြွယ်ရိုင်းတယ်ပေါ့ကြွယ်ရိုင်းဆိုတာကဘုန်းကြီးမင်းလို့မရဘူးကြွယ်ဆိုတဲ့အရာကြီးကဘာဖြစ်လို့မသိဘူးဘုန်းကြီးမင်းခွက်ကြည့်တာတော့အနေနဲ့တော်သေးတယ်ဟာပြေးချလာတဲ့အဲ့ဒါနဲ့ဘုန်းကြီးကလမ်းမှာထိုင်လိုက်တယ်တကပြောရတဲ့အဲ့တကမင်းငါပြစ်တာဆိုလို့ဆိုပြီးသိအောင်ကြည့်ချပြစ်ထားလိုက်ကြွယ်ရပြေးလာနေပြီသူကထိုင်ပြီးတော့မိတ္တာတန်းပို့ရတယ်တကအဆောင်ကြည့်နေတာအပြေးပြေးနဲ့ပြေးလာကြွယ်ထွက်မဖြစ်ဘူးအဲ့ဒါနဲ့မတူအောင်လေးဆိုအနားမှာရှိတဲ့ပုံဒီကယူပြီးတော့အောက်ခုမှာကျွဲ့ကထွက်ပြေးသွားတာထွက်ပြေးသွားမှာအဖုံးရတိုးတူတော့မြစ်တာပုံနေတာပေါ့လေပြီးရင်မင်းစီခွင့်ကြည့်တယ်ကျွဲ့ရမရှိတော့တကားတွေ့လာတော့ကိုယ်နဲ့မြစ်တာကြောင့်ကျွဲ့ပြီးပြီးရှင်းပြမြစ်တာဒီတော့အုတ်ခဲလောက်မဆုံးတော့ဘူးခင်ဗျာပြောရတယ်ဒီတိုင်းပဲဒီလူတွေကမြစ်တာနဲ့မတန်ဘူးတဲ့ဆက်တာနဲ့ပဲတန်တယ်တဲ့လူတွေပြောတာဒီမှန်တာပေါ့မြစ်တာမှမတော်ဘူးပဲဆဲရဲလို့ပြောဖို့လေဆဲလို့ညင်သွားတာပဲညင်နေတင်တာအချိန်ကလေးကပွားမြစ်တာရထားမြစ်တာရသုံးသပ်ညရင်ဆဲဆဲလို့ညင်သွားမှာဒီလူကြီးကမရအောင်မြစ်တာနဲ့တော့မတန်ဘူးဟောတော့လာပြီးအဲဗမာရအချက်ညပန်းပန်းဘယ်ဆက်ကိုလည်းမသိပါဘူးစိတ်နာဒီလူနဲ့မတန်အာမြစ်တာဒီလူနဲ့မတန်တင်ကောင်းနေကျွန်တော်တို့ဆိုးပါအဲလောက်ကောသူဆိုရင်ကိုဆုံးမယ်ပေါ့လူမိတ်စိတ်လူမိတ်စပိုင်းတိတ်ပြောတာပဲဘလို့ဆိုင်ကိုနဲ့ညီတာမှမသိတွေ့နေရတယ်ဆိုင်မှာတင်ကောင်းတဲ့ကျွန်တော်မဆိုးပါဘူးလေကိုရဘာသာပြောပြီးတော့ကိုရဘာသာသူဆိုးသမဆိုးဆိုးကိုကောင်းလို့လေကိလေသာကင်းစေတယ်ဆိုသူကောင်းလို့ကိုကိလေသာကင်းတာမဟုတ်ဘူးလေကိုကောင်းလို့ကိုကင်းတာယူအော်တော်တော်တော့ဖတ်ခဲ့တဲ့လူတွေလေအဲ့ဒါကြောင့်အုတ်ခက်လာမဆွမ်းပါဘူးကွာလို့ပြောတဲ့လူတို့ဆဲတာလာမဆွမ်းပါဘူးကွာရိုက်တာလာမဆွမ်းပါဘူးကွာလို့ပြောရင်တော့ဖာမိတာကွာမိတာအားနေတော့တယ်တကယ်တကယ်မိတာကွာပြီးမိတာခါပြီးဆိုရင်ပုံကိုမြွေပါတယ်နော်အဲ့ဒါကတော့ဘာမှမဖြစ်အောင်မေတ္တာထားတယ်ဒီအော်ဒါဖြစ်လာဆိုတော့မဟုတ်သေးဘူးအဲ့ဒါအိမ်သာမဖြစ်အောင်မလုပ်ဘူးဘာဖြစ်လို့အိမ်သာဖြစ်တာကိုယ်နဲ့သားလို့ဆက်စပ်လွယ်လွယ်လေးရင်မူတ္တပွားနိုင်မယ်မူတ္တပွားလို့အိမ်သာတပြားမှလည်းပြည့်ကိုကြီးနဲ့ပြည့်ရတယ်လို့ကိုယ့်ရဲ့စိတ်လေးကိုပြင်လိုက်အောင်တယ်မူတ္တဖြစ်တယ်တအပရရှိတ်လုပ်တာဒီဟာတော့ရတော့တယ်ပေါ့ညင်ရောညက်လည်းပြောလို့မရဘူးလေညင်ကြိုးစားမှာပေါ့အဲ့လိုပဲပြောရတယ်လေ
တော်တဲ့ပုဂ္ဂိုလ်တရားကိုတော်တယ်ရှိတဲ့ပုဂ္ဂိုလ်တရားရှိတယ်ချောတဲ့ပုဂ္ဂိုလ်တရားချောတယ်အာနာရှိတဲ့ပုဂ္ဂိုလ်ရှိတယ်ပြုတ်ပြလိုက်မဖြစ်ပါဘူးအဲ့ဒါမူတ္တမပေါ်နိုင်ဘူး appreciate လုပ်နိုင်တာလေတော်တော်သနာကိုပေါင်းတဲ့လူတွေပဲမူတ္တပေါ်တာပိုက်ဆံတယ်ဗျာမှမကုန်ဘူးတချက်မှမှန်မေတ္တာမှလေဟိုကြည့်ဒီဒီဟိုဘဝဒီဘဝနေတယ်အမြင့်မြင့်ကိုပြည့်နေတယ်ဆိုရင်လည်းပြင်မဲ့ပြင်သာမူတ္တဘာမှမပြင်ပန်းဘူးသွားတဲ့အခါမှာတမီးတဲ့ပုံတွေပေါ့ကောင်းနေတာပြီးပြီပေါ့ဒီလိုလေအဲ့လိုကောင်းနေတာဆိုတဲ့စကားကတော့မပြောနိုင်တဲ့ပုံကအများကြီးပဲ Facebook လုံးတဲ့ပုံကိုသိမှာပေါ့ဟိုကနေမဲ့ခံပြီးတော့တလင်းကိုတနေကလုံးနေတာကိုယ်လုံးလုံးကိုတက်ပြီးပြီဒါလာကြာတူယူတာတာညာပါတို့တို့ကနာပါလေတို့တို့ကနာပါတို့တို့ကိုကနာစေတော့မယ်အဲ့ဒါမူရိတာမပွားနိုင်ဖြစ်ထွက်လာအဲ့ဒါဖြစ်နေappreciate ကောင်းတယ်လို့ကိုယ်စိတ်ကလက်မခံမဲ့နဲ့မကောင်းဘူးလို့ပြောလိုက်ရင်ဥမာမူရိတာမရှိတဲ့အတွက်အိတ်တာရှိတော့ကြောင်းမြန်နဲ့မိတာမရှိရင်ဒေါ်လာရှိတယ်အိတ်တာမရှိရင်မူရိတာရှိမူရိတာရှိရင်အိတ်တာရှိတယ်နောက်ခုစီပြန်လာတာပဲအိတ်တာဖြစ်ခတ်နေတာအပယ်သွားပြီးတော့သတ္တရတခြားဒုက္ခရောက်နေတာကိုယ်ကိုပြန်လေးပါသူမြန်တော့ကြောင့်ကိုမုန်းတဲ့သူတယောက်ကြောင့်သတ္တရလဲတာမဟုတ်ဘူးမုန်းတယ်မမုန်းတယ်ကိုမရှိနေတဲ့ကိလေသာကိုမမြင်တဲ့အတွက်သမောမြင်အောင်မကြည့်တဲ့အတွက်အရှုံးဆိုတာပေါ့ကွာအဲကြောင့်မူရိတာဘွားလွယ်လွယ်ပြီးတော့မစ္စရိယမစ္စရိယနိုင်ဖို့ကကရုဏာကရုဏာဆိုလွယ်လွယ်ဒီဘာမှမဟုတ်အဆင်မပြေသူတွေကိုအဆင်ပြေစေချင်တာကရုဏာမပြောနိုင်ရင်တနာနဲ့ဒီလောက်ကသက်မဟုတ်ဘူးအဆင်မပြေဘူးလားအဆင်ပြေစေချင်တာကရုဏာပဲဟုတ်ပြီနော်ကိုကိုစားကိုကိုစားကဟိုလက်ခါဥပဒေကခံနေသိခံရလားခံတယ်သူများမားတာပဲဖြစ်ဖြစ်ကိုမားတာဖြစ်ဖြစ်သိခံတယ်သိခံတယ်ဆိုတော့ဒီလိုအောင်ကြီးနေတာပြောတာမဟုတ်သိခံတယ်ဆိုတဲ့စကားကိုနားလည်ရင်ဥပ္ပခါကိုဘယ်မှနားမလဲလူရဲ့ဥပ္ပခါကိုဘယ်လိုပြောလဲဆိုတော့တိကောင်ပြောလို့မရဘူးဥပ္ပခါထားလိုက်မှာကွာအဲ့ဒါဥပ္ပခါဘုဟုစိတ်မမှန်တာဥပ္ပခါသဘောခန္ဒီသဘောသိခံတဲ့သဘောဆိုတာသူရဲ့စိတ်ကလေအောက်ကိုလည်းမကြောက်ဘူးအပေါ်လည်းမတက်ဘူးဆိုလိုတာမုံလည်းမမုံဘူးချစ်လည်းမချစ်ဘူးချီလည်းမချစ်ဘူးအပြစ်လည်းမပြောဘူးအဲ့ဒါခန္ဒီသိခံတဲ့ပေါ်တာသိခံတယ်ဆိုတာပြောပြပြောပေါ်အဲ့လိုနေတာသိကံနေထင်တာပြောပြပြောပေါ်ဆိုအဲ့ဒါသူပြောတဲ့စကားနားမထောင်တော့တာဟာအဲ့ဒါသိကံပြောလို့မရဘူးဥပက္ခမဟုတ်ဘူးအဲ့ဒါကိုကိုတကယ်ချစ်တယ်ဆိုရင်ကိုကိုပြောစင်ခြင်းနဲ့ဆိုရင်ခန့်တယ်သိခံတာမနေရဥပက္ခအရာအလုံးကိုအချစ်အမောကင်းအောင်နေတတ်ရတယ်ကိုကိုသိချစ်တယ်မှာလားကိုကိုပြောအောင်ထားခြင်းနဲ့မတားဥပက္ခထားနေတော့ပါတယ်အဲ့ဒါလေးချက်မေတ္တာမောရိတာကရုဏာဥပက္ခဒါကတော်တာအဲ့ဒါလည်းရှိကိုကိုစံနဲ့ပြောလို့ဥစဉ်ရရတာကမြမောက်ရတာပေါ့နော်မေတ္တာဒုဏမုရိဒာကိုပဲကဟုတ်ပြီမေတ္တာကဉာဏ်တူမုရိဒာကအထက်ကရုဏာကအောက်ဟုတ်ပြီနော်ဥစဉ်ပေါ်နေရင်တော့လူတွေကမေတ္တာကရုဏာမုရိဒာကိုကြားဘူးတယ်မချင့်ဘူးဘူးလူကျင်းမလဲမသိဘူးသူတို့ပြောသိလွယ်တာပဲသူလေမေတ္တာကရုဏာမုရိဒာမေတ္တာထိုက်ဖို့ဒီဟောမုရိဒာပေါ်လိုက်ဖို့ဒီဘယ်လိုမှပေါ်မှာလဲပြုတ်ပြီးသားပေါ်တာထားတာအဲ့တခုမသိရင်မပေါ်တတ်မထားတတ်ဘူးဟုတ်ပြီနော်အဲ့ဒါဆိုလည်းလို့စမ်းကြည့်ရအောင်မေတ္တာကရုဏာမုရိဒာဥပက္ခဥပက္ခဒီအစိမြင်လို့လာဖြစ်တဲ့တွင်သူကမတော့မဖြစ်ရမှာပါဘူးမတော့လည်းဖြစ်တတ်မှာပါတယ်မတော့မဖြစ်တော့မှရှိတယ်မေတ္တာရဲ့မုရိဒာရဲ့ကရုဏာရဲ့အဲ့မေတ္တာကရုဏာမုရိဒာတော့လို့မရမှာဥပက္ခတော့မှာဟုတ်ပြီနော်တော့ essential မဟုတ်ဘူးမတုံးလည်းဖြစ်တယ်အဲကြောင့်မို့ဥပဒေထားလိုက်ပါကွာဆိုစကားရမ်းမပြောနေပြန်စကြည့်အောင်ဟုတ်ပြီနော်ဦးဇင်းတို့မလက်ခင်းကိုလမ်းလျှောက်တယ်လို့ပဲဦးဇင်းပြောကြည့်မယ်မမြင်တော့မြင်အောင်ကြည့်ဖို့လက်ခင်းလမ်းလျှောက်ပြီးဆိုရင်ဟိုးဦးရလာပြီတို့တယောက်ကနှင်းကြနေတဲ့အတွက်ဝါတာတာနဲ့မြင်တယ်ရှင်းသူမှန်းမသိဘူးမုန်းမှန်းလည်းမသိဘူးအဲ့ဒီလိုချင်းနေမှာမိလာကွာ
ชีตุมงุขึ้นไหลมิดาปกโลเส้นไม่ปิรอกโหโหลกว้าละลาอูชีตุมาแลไม่มงุมันดิบาปิรอกโหอุยดาลาโหแลจอกกินบ่เนาะปีนี่ปีนี่มั้ยอ๋อโหละเมียนาเนี่ยอมีก็เปลี่ยนอ่ะบาปิรอกเลยสรุปนีนาเลนี่โลภะเพลนี่โลภะเพลนี่ขึ้นไหลบาปิรอกเนี่ยใจตัวเลยโลภะเพลไม่ใจตัวเลยโลภะเพลပြီးတော့ကျက်လက်မမကျက်တဲ့ဘုံကဘီမဆိုင်ဘူးတော့ဖြစ်တော့မိကကုနာမူရိဒါဆိုတာဘီယူဆိုင်ရတာလူတွေကဘီယူမဆိုင်ပဲနေတာကိုဘုသူတို့ထင်တယ်မဟုတ်ဘူးဘီမဆိုင်တဲ့နေအာဘုသူဘုသူဆိုတော့ဘီယူဆိုင်နေရတာဟုတ်ဟောလာပြီလူမြင်တာနဲ့ကိုယ်တို့ပြီးနေရမယ်နော်တင်းတင်းသုံးလေးရှိနေတာပေါ့တင်းတင်းသုံးလေးမြည်ရပါဖြစ်ဘူးမိတာဘလောက်ဆိုင်ဆိုတော့ဒီတိဖို့မိနာအောင်ဘေးကင်းပါစေကိုကြမ်းမဆက်ချင်တာပါစေအင်းမှာကိုကြမ်းမဆက်ချင်တာပါစေမြင်ကလေးကဒါပေမဲ့အဖြစ်ပြတ်တယ်ကိုမြင်ရမှန်တဲ့အိုးလိုပါလားတတိပြည့်နဲ့သူလည်းပြေးလာတယ်ကိုလည်းပြေးတယ်ဆိုတော့တတိပြည့်နဲ့မြင်လာပါတကယ်လို့ကိုကမြင်လိုက်ပြီတင်တင်ရှာရမြင်ပြီအနာရောလာပြီအဲ့အနာရောလာတဲ့ခါမှာကိုချစ်တဲ့သူဖြစ်နေခဲ့မယ်ဆိုရင်လောဘမှာကိုကြည့်တယ်ကိုချစ်တဲ့ပုဂ္ဂိုလ်ရဲ့လောဘမှာကိုကြည့်တယ်အဲ့ဒါမြင်တာမွေးရုံမှာပေါ့အဲ့ဒီလည်းပို့ကွာအချင်းလေးကိုမြင်တဲ့တိုင်းပေါ့နော်သူ block ချမ်းလာတဲ့ not background ပြောတာမဟုတ်ဘူးမြင်တဲ့အချင်းမှာသူဒီအဝတ်စားရပဲကြည့်ကြည့်ခန္ဓာပဲကြည့်ကြည့်သူရဲ့ appearance ပေါ့နော်သူရဲ့မူရအားလုံးကိုကြည့်ကြည့်ကိုယ်ချင်းပါတဲ့အချင်းလေးရှိရင်မူရတာကွာဆိုတော့အဝတ်စားကောင်းတဲ့ဝတ်ထားနေဒီတဲ့ကောင်းတဲ့ဝတ်စားဝင်နေပါစေ။အော်ဒီချက်ဆိုတင်ပြရတာ။ဘာဖြစ်လို့ဆိုတော့ချမ်းသာ။အဲ့ဒါချမ်းသာဖို့အတွက်ရင်ဒီချက်ကိုချမ်းသာပါစေ။အစင်ပြတဲ့ဖို့အတွက်ရင်ဒီချက်ကိုဆင်ပြပါစေ။အော်ပြီးတာလေ။ကိုကပြီးတယ်။ကိုကနဲ့ကတကယ်ကို open ship အော်ဘီ open လေးနဲ့ကောင်းလေး။ user ကိုပြောတာနော်။ဒီမဆက်မသိဘူး။ပေါ်ထတာတကယ်ကိုအားကစားဖို့ဆောင်။ကိုကပြီးစုံတယ်။ပြောကမှလည်းကြက်လက်ပါမယ်တမောဖောင်းလက်ပါမယ်ဒီမှာလက်မှတိုက်ပြီးပြည့်မှတ်ဆက်ပါမှာပေါ့သူကကိုလို့အဆင်မပြေဘူးကိုကသူ့ရဲ့ကိုယ်စီပြည်နေပါလဲကရုဏာကိုလို့အဆင်ပြေပါစေဒါပေမဲ့လက်ညှိုးတော်မလို့နော်မင်းအဆင်ပြေပြီမလားငါလို့အဆင်ပြေပါစေတော့လည်းပါတော့နေခဲ့တော့မလို့နဲ့ဟောပြီနော်ကရုဏာဦးနဲ့ပြောပြီကရုဏာအဆင်ပြေစေချင်တာငါလို့အဆင်ပြေပါစေအဲ့ဒါအောက်ကောက်လို့ကိုနဲ့တန်းလို့ဆွတ်တင်ပြတာကရုဏာအခုကရှိတဲ့ PC ပြလိုက်တာမဟုတ်ဘူးနော်အစီပီစီကျင်တာပဲ။အော်အဲ့ဆိုရင်ဘုရင်တို့မလို့စီပီပါလေ။ပြည့်တဲ့ဖက်နဲ့ဝင်နိုင်ပါစေ။ပြီးတော့အချမ်းတော်နဲ့အင်ဂျီဝင်နိုင်ပါစေ။ပြီးတော့မှတ်တဲ့စက်ဝင်နိုင်ပါစေ။ပြီးတော့ကောက်တဲ့ပုံးသုံးနိုင်ပါစေ။အရာအလုံးအလားကရုဏာပဲ။ဒါပေမဲ့ယူဆိုတာကလွတ်လို့မရ။ပြေကက်ကက်ပဲရှိတတ်တာ။ဟိုကနေတော့မြင်တော့မှမြင်ထားပို့လိုက်အော်ကိုယ်လက်ချမ်းလာတဲ့လူကဘုရားပွားတယ်ဘုရားပွားတယ်နေမှာလို့အကျိုးလေးနဲ့တချို့ရှိရမှာပြောပြတာလေပြောပြတာဟုတ်လားကိုပြောပြတာကိုထပ်ပြတဲ့လူကြီးရှိတယ်ကြုံမှုမှာပေါ့နာမည်ရောက်နေတဲ့ပမာကြီးပမာချင်းကြီးတွေ့တာမှာစကားပြောနေတာမဟုတ်ဘူးမယောင်ကြီးနဲ့ကြုံမှုတာလေကိုကပွားလို့မှနေရောကပမာမိသားစုတစုအေးလေးဝါလာနဲ့စကားပြောပြန်ဦးစင်းလည်းပဲပြီးတော့မှတနေ့တင်ပြီးတော့ပြန်လာတွေ့ရောမလေးဗျာမိကိုရေနဲ့လောင်းလို့တယ်တက်ကျွန်တော်ပြောတော့ဒီလိုလိုနေရအိုးစေအိုးစေဒါပေမဲ့သူတို့ဘလို့နေနေတော့အပြောမပြည့်စရာဘူးတဲ့ဒါပေမဲ့ကိုကအပြောမပြည့်မဲ့သူမပြောဘူးလေသူအပြောမရှိတာနဲ့ကိုအပြောမပြည့်စရာဘူးတချို့အဲ့လိုမဟုတ်ဘူးကိုပြောပြတယ်နောက်ဆိုရင်ပြောပြတာငါအယူလို့ထင်တယ်ဘယ်သူပြောလဲအဲ့လိုလည်းပြောပြတယ်ယူလို့ထင်တာသူပြောတယ်ကိုကိုကမလုံးမလဲဖြစ်နေတော့မေတ္တာအားနေတာရေမုဒိတာမပွားနိုင်ရင်ကိုယ့်ရဲ့ချိုးမပြေမှုအားလုံးကိုသူပြအပြစ်တင်တာမဆန်ဘူးပြောနေဖို့ကယူလို့ဘယ်လိုပြောမှာမပြောနေဖို့ကယူလို့ပြောတာအဲ့ဒါငါကလည်းပြောပြနေသူတို့ကပြောမှာအယူရတာပဲဘယ်သူပြောလိုက်လဲမိကြီးကိုကိုပြန်မင်းကြီးမလုံးမလဲဖြစ်တဲ့စိတ်နဲ့သူပြအပြစ်မပြောနိုင်ဘူးဗျာအဲ့ဒါကိုကပြောပြတယ်သူကမပြောဘူးသူကကိုယ့်ရဲ့ချမ်းသာတယ်ဆိုရင်ကိုယ့်အထင်သေးတယ်မျိုးနဲ့ကြည်သွားနိုင်တယ်ကိုကကိုကလောက်အစစ်ကပြေးဆိုရင်ဘာဖြစ်လဲကိုအထင်ကြီးတဲ့မျိုးနဲ့ကြီးသွားနိုင်တယ်ဒါတော့ဘယ်သိပြပါလဲအဲ့ဒီချိန်မျိုးမှာ
ဟိုကနေတော့ reaction ပြန်ပေးရတာပြန်ပေးတဲ့ကမှမူတည်တာပြန်လို့လာပေးတာဒါတော့ကြည့်ရတယ်ပေါ့နော်ဟုတ်ပြီချမ်းသာတဲ့ပုဂ္ဂိုလ်ကိုပြောပြရင်သူဘာမှဖြစ်ဘူးပြီးတော့ဆင်းရဲတဲ့ပုဂ္ဂိုလ်ကိုပြောပြရင်ဘာမှဖြစ်ဘူးဒါပေမဲ့အထင်သေးတဲ့မြင်တော့အထင်ကြီးတဲ့မြင်တော့ကြည့်ရင်တော့သိတယ်ဗျာမဟုတ်ဘူးဘယ်သူမှမသိတော့ဘူးထင်တဲ့လူကသိပါနိုင်တယ်ဗျာလူတော့နေတာလူပဲရှိတာအဲ့ကြောင့်ကဘာပစ္စည်းကလည်းလူကြောက်ပဲကဘာထုတ်တတ်တာလည်းလူကြောက်ပဲအဲ့ကြောင့်အကျုံးတဲ့ဘုံကိုဥစ္စာနဲ့ပြစ်လိုက်တာပြီးပြီးတော့ဒီပြုံးမြမပြောမယ်လေအဲ့လိုမပြုံးတဲ့ခါမှာဘုဘက်ကဝင်ပြရတယ်အိကံပြရအရင်ကကိုကပြစ်တာပို့ခဲ့တယ်ပြီးတော့အနောက်ဘက်ကမဘူးရပါဘူးအဲ့ဒီစိတ်မတောက်စီနဲ့မပြုတ်စရာပါတယ်ခံတီးသိခံနိုင်တာအဲ့လိုမဟုတ်ဘူးဒီကောင်ဘယ်ကောင်မသိဘူးသူပြောမှာပြန်မပြုံးမယ်ပြန်ပြုံးမပြောင်းလူလူလုံးချင်းလောက်ဒီအော်ဟောင်းလာတယ်ဟောတာပါလားမေတ္တာပြသွားတယ်မုရိဒာပြသွားတယ်အဲ့တော့မေတ္တာပို့ပေးတယ်ဝေးကအနာရတကမှာမုရိဒာပို့ရတယ်ဒါပေမဲ့သူအချိုးမပြင်းချက်ချင်းပြောင်းပြရတယ်ဥပက္ခငါပွားရတဲ့ကုသိုလ်တွေအပြစ်အဖြစ်မခံနိုင်လို့တောက်ထင်းပြရတယ်ဒါကြောင့်မို့ဒီမေတ္တာတော့ပါနဲ့မုရိဒာတော့ပါတော့ဥပက္ခတော့ပါဒီနဲ့တော့ဥပက္ခတော့တော့လို့ဆိုလို့သူရဲ့ပြင်းတဲ့တုတ်ပြန်တဲ့ပုံမှန်မူတည်တော့ကိုပြုံးပြန်တယ်ကိုပြုံးပြန်ရင်ကိုပဲကပေါင်းလုံးတယ်ပြောတော့ဘောဘောပေါ့ကိုပြုံးပြန်တယ်ကိုကိုမေးရပြန်ရင်ကိုကတော့မတော်ဘူးသူလည်းကြုံဘူးလို့ဒီ time magazine မှာပေါ့နော်မြင်တဲ့ပုံမှန်ပါလာဘူးလေပုံလို့ပေါ့ Buddhist terrorist ဆိုပြီးတော့လေပါလာဘူးလေပါလာဘူးလို့ဆိုရင်ဒီနိုင်ငံခြားတွိုင်းတယ်မှတ်တယ်ဘောလေးညချင်းရကြည့်နေတော့ဘီဒါတော့မမြင်တဲ့ပုဂ္ဂိုလ်ကမမြင်ဘူးမြင်တဲ့ပုဂ္ဂိုလ်ကမြင်တာလေပတ်တယ်မှာရနေတော့တထေသားလေးပါပဲကောက်ပါဘာသာမတူယူတဲ့ပုဂ္ဂိုလ်ပေါ့လေကိုနဲ့လည်းကားမှမမြင်ဘူးဒီသင်္ကန်းကိုမြင်ဘူးတယ်ဘာမှ time magazine မကစားမမြင်ဘူးတော့ဦးစင်းမြင်တာပေါ့နော်ဒါကတော့သိချင်းကြည့်နေတယ်ဒီဟုတ်ဘယ်သူမှတတ်ပေါ်တာမပြတ်ဘူးသူများရောပါလားအဲ့မဲ့သူမျိုးလောပါလာတာဦးဇင်းတော်ကချိန်ကန်းတာကောက်ပေါ်နေတော့ဒါမျိုးလောပြလာတာဒါမျိုးလောဒီနေ့ရုပ်လောမထင်တဲ့ပေါ့နော်ခုံးပြီးတော့ပြလို့မတော်ဘူးနည်းနည်းလက်ကိုပြောင်းလိုက်ခေါ်တော့မှလက်ကိုပြောင်းလိုက်ဒါမျိုးလောပြတော့လုံးပေါ်ကကိုယ်လည်းတခါမှမတွေ့ဘူးဘာဖြစ်လို့လဲဆိုတော့သင်္ကန်းပေါ်တော့ပါတာအချမ်းဖဲဆိုတဲ့စကားကဘာပြတ်တော့တယ်လဲသူ့ရဲ့စိတ်ထဲမှာဒီလိုဝတ်တဲ့ပုံအားလုံးဒီလိုပဲလို့ထင်တာပေါ့အဲ့ဒီမှာဦးဇင်းတော်တတိထားတယ်တော့မှမဖြစ်ဘူး။ဘာဖြစ်လို့ဆိုတော့ဒေါသဖြစ်လိုက်ရင်သူ့အကောင့်ကိုမရတော့ဘူး။မိတ္တပို့ပေးရတဲ့အချိန်မှာဥပက္ခမဖြစ်ဘူး။မိတ္တပို့ပေးရတယ်။အော်ဒီလိုကျမ်းမောင်းနေချမ်းသာမှာစေ။ဘာဖြစ်သူကစိတ်နေတာ။သူကဖြစ်လို့တော့မလဲ။အဲ့လိုဖြစ်မှလား။ဖြစ်တာမဖြစ်တာကိုလုံးမဟုတ်ဘူး။မဖြစ်အောင်တပြန်ပို့လို့။အဲ့ကြောင့်မိတ္တပို့ပေးတယ်။ပြီးတော့ကရုဏာထားပေးတယ်။အေးသူ့မှာအသိမရှိလို့ဖြစ်တာပဲ။မှန်ကန်တဲ့ရှိပါစေ။ဘုရားမိတ္တမိတ္တမပေါင်းတဲ့မူရိဒာကဘာထားလို့မရဘူးခမေတ္တာပါလို့ပါမေတ္တာဒီ extension ပါလို့ပါတယ်မူရိဒာပေါ်တဲ့ပုဂ္ဂိုလ်လည်းမေတ္တာပါလို့မရဘူးကရုဏာထားတဲ့ပုဂ္ဂိုလ်လည်းမေတ္တာမပါလို့မရဘူးဘေးကင်းစေခြင်းတဲ့စိတ်ကိုကျမ်းမှစိတ်ချမ်းသာစေခြင်းတဲ့စိတ်မပါဘူးနဲ့မူရိဒာပေါ်တဲ့ကရုဏာနာမရဘူးအဲ့ဒါတစ်ခုစီပေါင်းမှမပေါ်ဘူးပါတယ် extension မရှိပါပြန်မေတ္တာပါကိုပါတယ်မိတ္တမိတ္တပွားပြီးမှမလုပ်နဲ့ကရုဏာတော့မမူရတာလည်းအခုကိုယ့်ကိုဒါဆက်သွားတာပဲဟာလူရည်ပါလေလက်ရည်ပြောင်းလိုက်ဒီလက်မဟုတ်ဘူးဒီလက်မဟုတ်ဘူးဒီလက်မဟုတ်ဒီလက်မဟုတ်နဲ့ပြီးပေါ့အဲ့ဆိုစဉ်းစားကြည့်တမမကောင်းတဲ့အရာပဲလေကိုယ်ကသိတယ်သူမသိဘူးမသိတဲ့ပုဂ္ဂိုလ်တရားနဲ့ပြန်ပြီးတော့သိတဲ့ပုဂ္ဂိုလ်ကတော့မမှတ်ရဘူးဒီတော့မဟုတ်သူဆက်ကိုဆက်တယ်သူဆက်သူကမသိလို့ဆက်တာကိုသိရတာတော့ဆက်ကိုရှုံးတယ်အဲ့တော့လူမိုက်လို့ဘရောမှမလိုက်နဲ့လူမိုက်လို့လိုက်တာလည်းတူတူပဲသူဆက်လို့ကိုဆက်နေတိကောင်ကဆက်လိုက်လို့ငင်သွားတယ်လူကငင်သွားတာအခုတော့ငင်ဖို့ခင်ဗျာတိတဲ့ပုဂ္ဂိုလ်ကိုအပြင်းများတာဟောသူကမသိလို့ဆက်တာလေမသိလို့ဆက်တဲ့ပုဂ္ဂိုလ်ကပျောက်သွားတာတိတဲ့ပုဂ္ဂိုလ်ကမပျောက်ဘူးသူကလူဘရောအဲ့ဒါကြောင့်ကိုယ်ဟာလာနာမကနဲ့မြန်မာလူမျိုးတွေပေါ့နော်ပြဿနာတဲပြီးဘာတော့မှမမေ့ဘူးဒီကောလူဘဝကအကုသိုလ်ကုသမမသိအကုသိုလ်လည်းမသိကုသိုလ်လည်းမသိသူကိုစော်ကားတာအင်းမတာကိုတို့ကပြောပြီးတော့ပြီးသွားကုသိုလ်လည်းမသိအကုသိုလ်လည်းမသိတော့ဘာမှမဆိုလည်းမဆို
အဲ့မှာကုသဘုလိုဒီတဲ့ပုဂ္ဂိုလ်ဘာလို့ဆိုတော့ဒီကောအာဟုတုတွေတောင်းရတော့လည်းပြောမလူပြည့်လည်းပြောမဒီကောကွာဆော်ဟားလိုက်တာပဲတော့မကောင်းနေနေပေါ့မကောင်းဘူးအတူကသိမင်းကြတာပဲလာပြီးတော့ဘုဂောကဘယ်တော့မှမလုပ်ဘူးအဲ့ဒါမေတ္တာအားနေတာလေဘုရားမူရိကအားနေတာကြာအခုစဉ်ကြုံနေဘုရားပြောပြတာပါမေတ္တာကိုရတယ်ဩဘေးကင်းပါစေဘေးကင်းပါစေကိုကြမစချလာအောင်နော်ဘေးကင်းပါရင်ဘယ်လိုဒုက္ခရှိသွားလဲဘေးကင်းပါစေတစ်ချက်ပြီးတော့ဒီမကြည့်ဘလုံးလားသူအတိမရှိလို့အဆင်မပြေတဲ့လို့ရတော့တာအတိရှိပါစေဒါဘလုံးလားပြီးတော့ကိုပွားရတဲ့မြေတံဘလုံးလားမပြောင်းအောင်ဥပဒေပြန်ထားပြရတယ်ခန့်တိသိက္ခာလည်းပြန်ပြောတော့တခြားနာမဟုတ်ဘူးသူမုံမပြောတာမဟုတ်ဘူးကြုံခဲ့တဲ့ဟာကို how to solve these problems the evolution ကိုပြောပြပြပြတာဒါကြုံပဲဘူးလေသုံးချက်ဖြစ်သွားတာဘာဖြစ်လို့လဲသူအချိုးမပြေရင်ခန့်တိဥပဒေလိုက်ကိုလည်းပြရတယ်အဲ့လိုဥပက္ခလည်းပြောလို့ရစေမိညာဘလုနာထားတဲ့ဟာအလုံးကဥပက္ခမထမ်းပြောင်းမှန်းသည်ပြောင်းသွားတယ်ထားတော့ထားခဲ့တယ်ပြီးတော့ပြန်ပြုတ်တော့မှပြည်တယ်ဒီကောင်လူဘောင်းကိုဝါတော့ကွာမိတာတက်မောင်းကွာအမိတာပေါ်တာပါတယ်ဒီကောင်လေးဘလုနာထားအလကားလို့ဘာတူမပြေးတာကောင်းတယ်ဖြစ်ကောင်းမျိုးဒါဥပက္ခမရှိတာဟုတ်ပြီကွာအဲ့လိုလက်စမ်းကြည့်မယ်လူတယောက်ဈေးတဲ့သွားဆိုတော့ဘဝဈေးတဲ့သွားမယ်အချင်းနဲ့ပါမယ်ပုံမှာဆိုတော့ဒီစင်ကိုစင်အင်တူစီပေါ့ဒီမှာပြောစရာ ocean ပေါ့။ဘယ်နေရာတော့သွားကိုယ်ကပြစီရုံပဲ။အော်ဝယ်တော့မယ်ဆိုတဲ့ပုံပုံတရား။ဘောင်းဝချင်ယူဆိုင်ပါ။ဒေတီအာမကြီးနေမိတဲ့ဘုနာမူရအဘက်ကဆိုဘောင်းဝချင်ယူဆိုင်ကိုအသုံးချတဲ့နီလန်။ဒါကဘောင်းလာလူကြတဲ့ကောင်တော့သုံးဖို့ပုဂ္ဂိုလ်ရေးသားဝင်တဲ့ပုံစံမျိုးနဲ့ဘာမှမပြောတဲ့နေတယ်။အခုတော့ညားတယ်ခင်ဗျာ။ရေးသားမှာဘာမှမပြောတဲ့ပုဂ္ဂိုလ်တို့ကအပြင်မှာရှိတဲ့လူတွေကိုမကြည့်ရင်အာဟုတုတို့ကဘာဖြစ်လို့တော့ပြရတယ်ပြီးတော့မူရိတာမဖြစ်ဘူးအိတ်တာဝင်လို့မစ္စတာဝင်အဲ့ဒီဟာမျိုးကိုမြင်မှဝင်မှဆိုတော့လည်းကြောက်မမြင်တာကိုမြင်အောင်ကြည့်ခိုင်းတာမြင်ကြအောင်မြင်ကြအောင်အဲ့လိုမျိုးရယူဆိုင်ဖို့သူတို့စောင့်ကြလို့လူဆိုင်တယ်သူတို့ချစ်တဲ့သူတွေလူယူဆိုင်တယ်ချစ်တဲ့သူယူဆိုင်တယ်မချစ်တဲ့သူယူဆိုင်တယ်ချစ်တာယူဆိုင်တယ်မချစ်တာလည်းယူဆိုင်ရတယ်အဲ့ဒါမှကုသိုလ်တို့တာလူတွေကဒါသာလုပ်တာကိုကုသိုလ်ထင်ပုံရတယ်မဟုတ်ဘူးခင်ဗျာဒီကုသိုလ်တော့တို့တာဒီကုသိုလ်ရဲ့ရှိတယ်မေတ္တာမုဒိတာကရုဏာကပရမဇန်ဒုတိယတတိယစပဒဆံကြည့်ရတယ်ဘုရားကပြစမဇန်ဒီကအကျိုးများမှာဘူးရမတော်ဘူးပြဘေးကိုမဆက်ဘူးမေတ္တာဆိုသွားတယ်မေတ္တာဆိုလည်းပဲကြည့်တယ်တခြားမေတ္တာဆိုမကြည့်ဘူးအခုဒီတည်းကြီးပြောတာဘုရားဈေးသွားမယ်ဈေးသွားတဲ့ခါမှာဆိုတော့သုံးမျိုးတွေ့ရမယ်ကိုယ်နဲ့ဓာတ်လိုပုံပုံတွေ့မယ်ပြီးတော့ကိုယ်တော့ဝင်နေတဲ့ပုံပုံတွေ့မယ်ကိုယ်ထက်ဝင်နေတဲ့ပုံပုံတွေ့မယ်ဥပမာဆိုပါဆိုပြန်ဟိုဟာကျုပ်ငါးလုံးပဲအဲ့မဲ့ကိုလိုပဲကျုပ်လာပဲပို့ရှိတယ်။သူတလုံးပဲ။ကိုကငောင်းလဲသူတလုံးပဲ။သူဘလောက်ချမ်းသာမချမ်းသာကောင်းကြည့်တယ်နော်။ဟာချမ်းသာကက်စီနေလိုက်တာပေါ့လို့ပြောပြီး history ကဝင်ပြီးတော့မိတာပြသွားတယ်။ကိုနဲ့မဆန်ဘူး။သူချမ်းသာတာမချမ်းသာကိုနဲ့ဆန်လို့ဆန်လို့လက်ရှိတွေးကြုံနေတဲ့ချိန်မှာသူလုံးတဲ့အလုပ်ကိုပဲကိုကချက်ချက်လုပ်ပြန်ပြီးလာ။အဲ့ဒါသူတလုံးပဲပဲ။တလုံးပဲဆိုကိုစိတ်တဲ့အနေနဲ့တော့ဘာပေါ့ရမလဲ။သူကတလုံးနဲ့ငါးလုံးကငါးလုံးအောင်များတယ်လေ။တလုံးကနေတယ်လေ။အဲ့ဒါနဲ့ကကိုကမြားကြီးကနေရင်လွတ်နာလိုက်ရတယ်။ကိုကနေပြီးကိုကမြားကြီးမူတည်လိုက်ရတယ်။ဟုတ်ပြီနော်။အဲ့ဒါဆိုမြင်တာနဲ့သူဝက်တာမဝက်တာလည်းသိတယ်လို့မြင်တာနဲ့ဖြစ်တာပေါ့ဗျာ။အ ਨੇ ဆုံးစိတ်ချမ်းသာပါစေစိတ်ချမ်းသာပါစေအကျင့်လုပ်ပြီးပါအကျင့်လုပ်ပြီးပါမလို့နေပါနဲ့ essential လောက်ကတော့မဲ့လောက်ဖြစ်တာ။အဲ့ဒါကိုကျမစိတ်ချမ်းသာပါစေစိတ်ချမ်းသာပါစေဆယ်တော်တွေဘောဆိုရင်ဒီဘယ်လိုလုပ်လဲဆိုရင်သူပြောပြတာပေါ့နော်။သူကသူ့ကိုမေတ္တာပို့အောင်ဆိုတော့တမန်ချင်းမရှိဘူးတဲ့သူရဲ့စိတ်ထဲမှာပေါ်လာတဲ့လူကိုတမ်းပြီးတော့နှုတ်ပါနေတယ်မေတ္တာပို့တယ်ဥမာလို့ဆိုတော့မောင်ဖြူပေါ်လာမောင်ဖြူပေါ်လာတယ်မောင်ဖြူကျမောင်လည်းချင်တာပါစေမောင်ဖြူကျမောင်လည်းချင်တာပါစေအော်ဆွေကပေါ်လာဆွေကကျမောင်လည်းချင်တာပါစေဆွေကကျမောင်လည်းချင်တာပါစေကိုယ့်ကိုအမြင်ကတည်းကလို့ပေါ်အောင်အဲ့အမြင်ကတည်းကလို့ကျမောင်လည်းချင်တာပါစေအဲ့လိုလုပ်တာလေဘလို့ကောင်းအဲ့ဒါဘလို့ဖြစ်ဆိုရနေဆိုအဲ့ကလို့တာနဲ့တင်းလေခေါင်းထဲကိုဝင်လာတဲ့ပုဂ္ဂိုလ်ချင်းအဲ့ဒီပုဂ္ဂိုလ်တမ်းပြီးမေတ္တာပို့တယ်စတိစတိစတိမယုံရှိနဲ့သတိတိကိုမက်ပေါ်ကတိုင်ရိုက်သတိတိကဂုံရှိတယ်။အဲဒါအာကာလေးကချက်ချင်းပြုတ်ပေးတယ်။ဒါနဲ့ဒီတိုင်ပဲစချမ်းမှမူတကယ်ပေးတယ်။ကိုမင်းတို့ကမြင်တာမျိုးလုပ်နေ။ဉာဏ်တည်းကလူအလုံးပြတာထားပြရမယ်။ဘသူ့ရဲ့ဖြစ်အောင်အဲ့ဒါကိုရှန့်သွားတဲ့ပုံပုံလေးအင်တူစီသွားတဲ့ပုံပုံလေးမြင်သူအလုံးကိုပြတာပေါ့။ဘေးရန်ပညာပါစေ။ကိုတက်မှစချမ်းသာပါစေ။သွားတဲ့ပုံဝယ်မပစ္စည်းပဲနမ်းနေတယ်။လောဘအလုံးလိုက်ဝင်လာပါ
အဲ့ဒီလောဘလုံးတဲ့ဝင်တဲ့ဒီကြည့်အဲ့ဒါမှလာပါအဲ့ဒီတော့ကိုယ်အရင်ဝင်သွားရင်အဲ့ဒါဖြစ်အောင်ပါကိုယ်ဝင်လိုက်လို့မစ္စတာဖြစ်အောင်အဲ့ဒါမျိုးဖြစ်မှဆိုတော့စောစစ်စစ်စစ်ဝင်သွားပြီဆိုတာနဲ့အဲ့မှာရှိသူချင်းနဲ့လူတွေကိုမြင်အမမြင်မြင်အမမြင်ပုံပေါ်ပြီးမြစ်တာဘောကမြစ်တာထားပေးလိုက်ဘယံကြညာပါဆိုပြည့်မှစစ်ချနာပါဘယ်ကိမန်ကိုကြောင့်စစ်ချနာပါအဲ့ဒါစိတ်ကခံကြောင်းရင်းသွားအဲ့လိုညင်းတဲ့ကြောင့်ကိုယ်ကဝဲပြီးပြီးစစ်ရွေးမယ်ညာပြီးတော့ကိုယ်ကမာလို့ယူလိုက်တယ်ကိုလိုကတလုံးနဲ့ယူအဲ့တော့ကိုယ်အမြဲတူနေတယ်ပြည့်။အော်နောက်ခါကျရင်မာလုံးဝင်နေပါစေ။စိတ်ချမပါဘူးပါမယ်နော်။ပါဇက်တော့မပြောနဲ့နော်။အင်းငါမာလုံးဝင်တယ်၊ငင်းလုံးဝင်တယ်။နောက်တစ်ခါမာလုံးဝင်တယ်။၆မှန်မှာဘာမှမလုပ်ဘူးနော်။အဲ့ဒါပါဝင်ချင်းဗီယူဆိုင်ရတော့တယ်။အဲ့ဒါပါဝင်ချင်းဗီယူဆိုင်တဲ့ကိုအခုလိုအလိုလိုလုပ်တယ်။ဟုတ်ပြီနော်။အဲ့ဆိုရင်ဦးဇင်းပြန်ပြောမယ်။ကိုပစ္စည်းကိုဝယ်တော့မယ်။ပစ္စည်းကိုယူလိုက်တဲ့အခါမှာကိုပစ္စည်းကအတန်ပြေးကြည့်ပြီးတော့သူဝယ်တဲ့ပစ္စည်းကအတန်ပြေးနည်းနေရင်ပါထားမှာနေကိုကများပြီးသူကနဲတယ်ပြန်ဘလုံးနာအစင်ပြစီရင်းနဲ့နောက်တစ်ခါကြာရင်ဂျီလိုတန်ကျစ်ရှိတဲ့ပြစီဝယ်နေပါစေ။ဟောကိုကဝယ်တာက1000နဲ့ဟောဝယ်သွားတာက900နဲ့။အော်နောက်တစ်ခါကြာရင်ဒီထက်ကိုဝယ်နေပါစေ။ဟောကားစီတဲ့ပုံစံဒီတိုင်းပဲကားမှာဆို brand new ရှိတယ်။ပြီးတော့ရေရှိတယ်ကိုကားကအောင်းနေပြီ။သူကကကောင်းလဲဆိုရင်အော်ဒီတဲ့ကောင်းတဲ့ကစီနိုင်ပါစေ။ဥပမာဆိုင်ကစီရင်ဆိုင်ကသမားဒီနောက်နောက်မှာကဝယ်စီနိုင်ပါစေ။အော်ကိုကစားတော့ဆင်တော့တဲ့ခါမှာလေဒီတိုင်းမင်းယူကြည့်မယ်။သူများတော့မသိဘူးစစ်တော်ကစီနိုင်ကြတယ်။ဒါလည်းတော့မပြစ်ဘူး။ဒီနေ့မှ5ဒေါ်လာတော့မယ်ဆိုရင်စွန့်ပြတ်ချင်းချမ်းသာ။ဘာဖြစ်လို့တော့အမတီစီတာတော့ညံကုန်လဲ။ယနေ့လေးစင်စီရတာလေ။အော်မလွယ်ဘူး။အဲ့တော့မဖြစ်နေတော့ပက်ဆန်ကုန်တယ်လေပြီးရင်မန်ယူကြည့်ရတယ်အဲ့မှာဈေးပေါ်ဆုံးလိုက်ချာတစ်ချက်ခွက်တစ်ချက်တစ်ချက်ခွက်တစ်ချက်ဝတက်စီစားရကျောင်းတယ်တော့လေအဲ့မျိုးဒါမဲ့နောက်တကဘလောက်ချမ်းသာချမ်းသာလေဘလောက်ထောက်ပတ်ထောက်ပတ်လေကိုချင်နေရဒါပဲဆိုရင်ကိုကတစ်ချက်တန်စားရင်ကိုကသုံးချက်တန်စားတယ်ကိုတွေ့ရင်သုံးချက်တန်မှာတစ်ချက်တန်မှာကိုကရုဏာထားပြရတယ်နောက်တစ်ခါကျရင်သုံးချက်တန်စားနိုင်ပါစေဟုတ်ကောသုံးချက်တန်မှာစားတယ်ကိုယ်တော့သစ္စာနဲ့စရင်နောက်တစ်ခါကျရင်တစ်ဆက်တည်းဇေကြီးတာစားနိုင်ပါစေအဲ့ဒါဆိုဥစ္စာတွေ့နေတွေ့နေမြင်မြင်ချင်းမေတ္တာအော်လက်တွေ့ရှင်းတဲ့ခါမှာညာရင်ကိုယ့်ထက်ညာနေရင်အဖို့ထက်ပြလိုက်မိုးလိုက်တာကိုယ်အောင်နေနေရင်ကရုဏာဒါပေမဲ့သူနဲ့ကိုယ်နဲ့လက်ဆောင်တာပဲတော့မဟုတ်ကိုယ်ကနေပြီးတော့သူ့ကိုကရုဏာမြေလောမိုးလိုက်တာပြောနေပြောင်းပြပေးမယ်လို့ဒီရဲ့နေတာကခက်တည်တယ်လို့နင်ဥပက္ခလည်းရတယ်။အော်ကမ္မတကသူကံနဲ့သူပါပဲလေ။လူပါမိတ္တနဲ့မတန်ပါဘူးလို့ပြောလို့လေ။သူကံနဲ့သူပဲလေ။အဲဒါဆောက်ပါဆိုင်ဝင်တဲ့အပြည့်အစုံပဲ။ဆောက်ပါဆိုင်ဝင်တဲ့အခါမှာသူကသူဆောင်နေမှာစမ်း။အော်နောက်ပြောတာမာယာတန်။နောက်ပြောကြတော့အားတော်နဲ့။အော်ကိုယ်ကဆောင်တယ်ကောင်းတဲ့ကိစ္စကိုပြောတာနော်ထင်သေးကိုပြောတာမဟုတ်ဘူးကုသရာကိုပြောတာလူတွေကမကြည့်ဘူးကိုစားစရာတော့ပဲနင်းနေတဲ့လောဘဖြစ်တဲ့တဏှာကြီးတော့စားနေကြအဲ့ဒါဘောဝါဖြစ်ပြီးလောဘဖြစ်နေကြတာပန်းဝန်ကျင်ကြီးမဆိုင်တဲ့သူကပန်းဝန်ကျင်ကပေးမဲ့အပ္ပဉ္ဇာအကျိုးမဲ့အကျိုးမဲ့ဆိုတာပြောမယ်အတိုင်းစားမဲ့အကျိုးကိုပေးနိုင်တဲ့ကုသကိုပန်းဝန်ကျင်ကပေးတယ်အဲ့ဒီကုသကိုအမလုပ်ကြလို့သူတို့ထင်တာကမြစ်တဲ့ကုသနာမျိုးရဲ့ဥပက္ခဆိုတာအိမ်မှာပဲထိုင်ပွားလို့ထင်တာမဟုတ်ဘူးခင်ဗျာသွားလာတာကွာလို့ရတယ်အဲ့တော့ဘုဘောင်းတရားဖြစ်မှာပေါ့အဲ့တော့ကိုထောင်းတယ်ပါလိုက်တယ်အော်ဒီဟိကျန်အောင်လုပ်နေပေါ့နော်ကျွန်တော်လည်းမားလိုက်တယ်အဲ့တော့ကိုကကြားလိုက်တယ်နောက်ပြန်မှာမားတယ်ကိုထောင်းဆိုတော့သူနဲ့စာနဲ့စာမေးအော်အဲ့ဆိုရင်သူတို့နဲ့မွားလိုက်တယ်နောက်တစ်ခါကျရင်ထောင်းနဲ့မှာစားနိုင်ပါလိမ့်နောက်တစ်ခါကျရင်ထောင်းနဲ့မှာစားနိုင်ပါလိမ့်နောက်တစ်ခါကျရင်900နဲ့မှာစားနိုင်တော့လို့မြင်ရဖို့သူကမားရတာမှာဆိုတော့ထောင်းပြအောင်တော့ပါဟုတ်အဲ့ကြောင့်သူထောင်းနဲ့စားနိုင်ပါလိမ့်ထောင်းနဲ့စားနိုင်ပါလိမ့်ကိုယ်တို့ကိုဂရုဏာကိုနေလို့ရှိတယ်။နောက်ပြောင်းပါလေ။အေးမအောင်နဲ့ပြီးကွာ။အဲ့ဒါကိုကိုကအိတ်တာလက်ရှိကဝင်နေတယ်ခါကျရင်ချစ်ချင်လို့ကွာငါတို့လည်းစားနိုင်တာပေါ့။လေးတန်ကျင်းနဲ့ပေါ်ခင်းနေတာ။အချက်မိတဲ့ပြန်လာတယ်။ကွာကွာမလုပ်နဲ့။သူတို့မာနနဲ့ကြွားကြွားပက်ဆန်ရှိကိုကြွားကြွားကိုတော့မဟုတ်ဘူး။ကိုတို့ကမလုပ်ပါဘူး။မိုးရတာပေါ့ပြန်လာ။အော်ငါတို့မှစားတယ်ပဲ။နောက်ခါကျရင်ဒီထက်စင်ကြည့်တာစားနိုင်ပါစေ။အော်တော့တယ်ကောင်လေးဒီတိုင်းလေ။ကိုယ်တော့ကိုယ်ကလည်းသွားတယ်။တချို့ကျတော့လည်းကလည်းသွားတယ်။တချို့ကျတော့တက်စီနဲ့သွားတယ်။ကိုယ်ကိုယ်ကလည်းဆိုကိုယ်ကမြင်တာပေါ့။နေတဲ့ပုဂ္ဂိုလ်
တော့ဆိုရင်ကိုယ်ဝင်ကောင်းလေးဝယ်စီနိုင်ပါစေ။ဟိုအစ်စ်ကိုပြောင်းလို့ရအများကြီးအများကြီး။အဲ့ဒါနဲ့မေတ္တာမရှိမဖြစ်တော့အောင်မုဒိတာဒုနာကိုလက်လက်တော့အောင်မယ်။စေရေချမ်းသာတာမေတ္တာတော့ဝင်တော့အောင်မယ်။ချမ်းသာတဲ့ပုဂ္ဂိုလ်တွေ့ရင်အစဉ်ပြေတဲ့ပုဂ္ဂိုလ်တွေမုဒိတာ။ကိုယ်အစဉ်ပြေပါစေ။သာလို့တဲ့ပုဂ္ဂိုလ်တွေကိုတော်ပါစေ။နာမကြည့်တဲ့ပုဂ္ဂိုလ်တွေကိုနာမကြည့်ပါစေ။အော်ဒုနာကနေသာမတဲ့ပုဂ္ဂိုလ်စတော်ပါစေ။စီဝါစေမပြတဲ့ပုဂ္ဂိုလ်စီဝါရဲ့အစီလေးပါစေ။ဒါပေမဲ့ကိုကနေပြီးတော့ထားမေတ္တာအနားမှာရှိတဲ့အခါမှာနိနိနာကကိုကပွားတယ်ထားပြီးတယ်ဒါပေမဲ့သူ့ရဲ့အမှုရာလုံးဝမပြောဘူးဆိုရင်ဘုပ္ပခာတော်ပါတခုကံတခုသူ့ကံနဲ့သူ့ပဲ။လောကြီးဘုရားကတော့ဘုမေတ္တာကလည်းမေတ္တာမေတ္တာကလည်းဘုရားကလည်းဘာသာတော်မှမသိဘူး။မေတ္တာထားလိုက်ပြီးတော့ကိုကတော့မှမရှိတော့ဘူး။မူလနာပေါ်တယ်ကိုမပိတ်တာမရှိတော့ဘူးလုံးနာထားတယ်ကိုမမရှိမရှိတော့ဘူးဥပ္ပခာခန္တီတိခန္တီတဲ့ကိုမကိုကိုစားမရှိတော့ကိုကိုစားမရှိဥစ္စာမဖြစ်တဲ့တော့မရဘူးတော့မရစိတ်ချမ်းသာတယ်အဲစိတ်ချမ်းသာနေခြင်းလည်းဆိုရင်ဥပ္ပခာတော့ခန္တီတိခန္တီရကိုကိုကိုစိတ်ချမ်းသာထားတယ်ဘူးလားအအောင်လို့လူတွေလူတွေဥပ္ပခာလုံးဝထားတတ်ဘူးမိသားကိုထားတယ်အဲ့တော့သူတို့မိသားမဟုတ်ဘူးပြန်လို့ခြင်းတာအဲ့တော့ပြောသေးတယ်လေမေတ္တာဘောမြင်ရှိမရှိရှိမရှိဘူးကိုလုံးမဟုတ်သူမျက်စိကလိုချင်နေမေတ္တာဘောပေါ့လောဘကိုကပေးချင်နေမေတ္တာမေတ္တာပေးတာတည်းလိုတာတကုမပါအတရားနန်ကြီးတော့ပြန်လာလို့နေတတ်တယ်မင်းဒီလူတွေကဒီအဲ့ဒီမှာမနေဘူးအဲ့စကားပြောတာအဘိဓမ္မာနေမှုရှက်စရာတော့မရဘူးညာအတော်အပြည့်ဆိုတာလောဘနဲ့ဆိုင်တယ်တော့ give is taking အပေးတယ်ဘာပြန်ဘာပြန်ပြီးဘာဖြစ်လို့နန်ဒီနှဲ့သက်ခြင်းနဲ့ give set ခြင်းတယ်ပြီးတော့လောဘလိုချင်တယ်လိုချင်လို့ငါပြန်ပေးပြီအဲ့ဒါလောဘဟောတယ်မေတ္တာဟုတ်ဘူးအသွမ်းတန်အပြည့်မပါဘူးတပြည့်လို့သူ့ပေးတဲ့ဆိုတော့ဘုမရှိလို့ပေးတာလေမေတ္တာမရှိရင်ပေးလို့များဘူးအငြင်းရမှုရှိလို့သူ့ငြင်းရမှုပြတာပေါ့အဲ့စိတ်ချမ်းသာပါစေလို့ပေးကိုစိတ်ချမ်းသာလို့ဒီကိမ့်ပါစေပေးရင်ကိုဝေးခဲ့တယ်ကိုကြမ်းမောက်ပါစေပေးရင်ကိုလည်းကြမ်းမာတယ်လို့ကိုမရှိတဲ့ပေးလို့များဘူးလေအဲ့ဒါမေတ္တာကိုထမဆောင်ပို့ဖို့ကွာတော့ရှိရင်မေတ္တာပေါ်လို့များမေတ္တာရှိရင်လည်းတော့အလုံးအောင်ပေါ့အဲ့ဒါမြန်မာပြည်မြန်မာပြည်20ရဲ့အပယ်၄ပုံပြီးတော့လူပြည်7နတ်ပြည်6အဲ့ဒါပေါင်းမှကာမဆက်တဲ့ပုံရှိတယ်မြန်မာပြည်20ရည်တွေ့ကြည့်လိုက်17နဲ့20ရှင်းကြည့်လိုက်20များအဲ့ဒီ20တော့ပုံမှန်နေတဲ့ပုံကိုတော့တော့မရှိဖြစ်တာရှိတယ်တွေ့ကြည့်အဲ့လူပြည်မှာနေတဲ့ပုံကကြီးကြီးကျယ်ကျယ်နဲ့လူတွေအားလုံးမြေတားမှာပို့နေတယ်လားအဲ့ဒါမြင်တဲ့ပုံတွေတော့မဖြစ်အမြင့်မြင့်စေတဲ့အရာကိုပေးတာဒါကြောင့်သူကနာမည်ပြောင်းလိုက်တယ်မြမဝိပါပါဒီစံများလဲတို့ရှားပါပြောင်းမှာပေါ့ကိုကြီးဒီကြီးနဲ့နေရရဆိုဟုတ်ပြီဒီညာစရမြမဝိပါပါမြမလိုနေတတ်တာမြမလိုနေတတ်တာမြမလေးအချစ်တဲ့ချစ်ကိုမောင်းနေတော့ဘာလို့လဲမြစ်တာကရုဏာမူတည်တဲ့ဥပက္ခဏဒီလိုအဲ့ဒါကိုပေါင်းပမာပြောရင်မြင်မြင်သူတို့နေခြင်းအဲ့ဒါကြောင့်ကျန်ဒေါသရိုက်တာမျိုးဆက်ပုပ်စမ်းနေရင်ယုံညံ့သူတို့နေခြင်းမြစ်တာကရုဏာမူရိဒာမေတ္တာမူရိဒာကရုဏာဥပက္ခဏနေခြင်းမိမြတ်သူတို့နေခြင်းဒါပေမဲ့မဖြစ်မနေတော့မှာပါဟုတ်ပြီနော်အချစ်တိကြီးတော့မှာမူရိဒာနဲ့ကရုဏာအချစ်နဲ့မကောင်းမှာဥပက္ခဒါဆိုရင်တခုတော့စမ်းကြည့်ရအောင်ဆိုတော့ဗျာဦးဇင်းနေမစမ်းအောင်ကြောင်းကိုလာတဲ့ဇာတ်အများကြီးရှိတယ်အဲကြောင်းနဲ့ကြောင်းလာတဲ့ဇာတ်ထဲမှာအစီပြေတဲ့ဇာတ်ရှိမယ်အစီပြေတဲ့ဇာတ်ရှိမယ်ဥစ္စာကြောင့်ပါတာပြောထားတယ်ဥစ္စာတောက်ကံပေါ့နော်စင်ကာပူဆိုတဲ့နေရာမှာ pass ဒီကပဲ rwp ဒါ what pass as pass ep အဲ့ဒါရပါဆို brand ဟာရထူးချစ်နေပေါ့နော်အထင်သေးစင်နေတဲ့အချင်းတွေပါလို့အထင်ကြီးစင်နေတဲ့အချင်းတွေပါပါတယ်အဲ့ဒါသူ့ရဲ့အကြောင်းကိုသိတဲ့အခါမှာကိုကမမြင်တော့မြင်အောင်ကြည့်ရင်အကျိုးမရှိဘူးမြင်တော့မြင်မဲ့ကြည့်နေမြင်တော့ကျမ်းစာကြောက်တဲ့လုံးနေမြင်အောင်အခုမြင်တော့သူရဲ့ဘဝကအဆင်မပြေဘူးဆိုပါလို့ဒီလိုပြီး
ဘောပါဆိုရင်ကျတဲ့လက်ခံနေတယ်။ဒါမြင်တာမြင်တာကြားတာကိုကြားတာ။အဲ့သူရဲ့စိတ်ဘယ်လောက်ကောင်းနေသူရဲ့ဘောကဘယ်လောက်ထိနင်းရတယ်ဆိုကိုမမြင်ဘူး။အဲ့သူစစ်ချင်းနေတယ်ကြည့်မယ်။ဆိုပါတော့တတိယတကတရားနဲ့နည်းနည်းအဆင်မပြေတဲ့တကတရားကြောင်းလာမယ်ဆိုပါတော့အဲ့ဒီနေရာကလို့မေတ္တာကာတူတူဆိုပေမဲ့ကရုဏာမေတ္တာကာမတူဘူး။အော်ပရမသောလာတာကချမ်းသာတဲ့ကလာမယ်ပေါ့လေချမ်းသာတဲ့ကလာတာနဲ့ကိုကမေတ္တာဖို့ပေါ်ပါတယ်မအုပ်လို့မရဘူးခုပြီးကိမှာစေကိုချမ်းသာမှစေချမ်းသာပါစေပေါ့ပြီးတော့ကိုချမ်းသာနေတဲ့အတွက်မစင်းချင်ဘူးအဲ့ဒါရင်သူမစင်းရဘောကနေတော့မုဒိတာပွားပေးရတယ်ဩအစနေပစ္စည်းတွေနဲ့ပတ်သက်ပြီးဒီတဲ့ကိုချမ်းသာပါလေဒီတဲ့ကိုချမ်းသာပါလေဒီတဲ့ကိုချမ်းသာပါလေပေါ့ဒီလိုချိန်မှာတုတ်တည့်ရတဲ့ကလာရောက်လာတယ်မစင်းရသိမပြီးဘူးအဲ့တကပေါ်စားရောအနေထိုင်အကုန်လုံးပေါ်တယ်အဲ့ဒါမိတာတော့ပွားတာပဲဘယ်ရင်ဒီမှာစေကိုကျမ်းမှာစေချနာပါစေပြီးတော့ကရုဏာလိုက်ရတယ်သူအဆင်ပြေမှုတွေကြောက်ပြီးတော့အဆင်ပြေမှုတွေကြောက်ပါစေအဆင်ပြေပါစေအဆင်ပြေပါစေအဆင်ပြေပါစေဒါပြီးမဲ့ဘလောက်ပဲအဆင်ပြေပါစေပြောပြောဘလောက်ပဲမုဒိတာချမ်းသာတဲ့ကောင်ကိုချမ်းသာပါစေပြောပြောဒီမှာကြည့်ဥပက္ခောင်းထားဖို့ဒီတကအပြုမော်ရိုင်းနေတယ်တဲ့ချမ်းသာတဲ့အဆင်ရတဲ့မဟုတ်ဘူးနော်သူရဲ့စိတ်ထားတိုင်းလူရပြုမှုတတ်တာကိုချမ်းသာတဲ့ဘုရားလည်းရည်ရည်ရည်နဲ့စိတ်နဲ့ဘုရားလည်းရည်ရည်နဲ့သူတိုင်းကဘူကောင်းလို့သူမကောင်းလို့ဆိုတဲ့သိဘူးဒါပေမဲ့မသိပေမဲ့သိလိုက်ပြီဘုရားပြောနေချမ်းသာတဲ့ကပြောတာတက်စိတ်လေးတည်းတိရောကြောင်းလာတာတိုင်းကမစည်းဘူးပြတိရောခါတယ်ဝင်ကနေလာတာဒါကြောင့်ကထမနေရဘူးမရှိလို့ခက်ခက်သွားတာသိလားအော်ဒါဆိုရင်သူလေးလမ်းအထက်လေးလမ်းဖြစ်နေပြီအဲ့ဒါဆိုတော့ပြီးတော့အပြစ်မမြင်ရဘူးဘုပ္ပခါအော်သူကနေသူကသူကဟောသူပြောတာဒီစကားပြောနေတယ်တော့ကံမကောင်းတယ်ပြောနေမှာဟေးဟောအစီအစီမပြတဲ့ပုဂ္ဂိုလ်ကိုကတော့မိတာပွားတယ်ပြီးတော့ကရုဏာထားတယ်သူစင်ပြတော့ညီးတာညီးတယ်ညီးတယ်အစီမပြလို့ညီးတာကိုအစီမပြပဲညီးပါ့မယ်အဲ့ဆိုသူကနေသူကိုကတော့မိတာမပြရဘူးကရုဏာမပြရဘူးအပြစ်မခံရဘူးသူများကြာအောင်ကိုဖြစ်တယ်ဆိုကိုမြတ်ဖြစ်မလို့တော်ကြည့်ဘလောက်ကောင်းတယ်ဘုရားဝါဒတာဘိမံပေးတာလည်းပြီးဒါကြောင့်မေတ္တာကရုဏာမုဒိတာဥပက္ခာဆိုတာကြောက်ဘူးလားကြာပြီဘယ်လိုဘဝမှမသိဘူးပြီးတော့ဘာကိုဖြတ်မှန်းမသိဘူးကိုကြီးဒေါ်လာအိုက်တာရဲ့ပုဂ္ဂိုလ်စားအပယ်ပို့မဲ့အရာတွေပြီးတော့တသောဒုက္ခပြိမဲ့အရာတွေသို့မဟုတ်ဂျုံရတဲ့လူကြောက်ဖြစ်မဲ့အရာတွေကိုဖြစ်စီပြတာအဲ့ဒါမှမင်းမဲ့တဲ့ပုဂ္ဂိုလ်ကဖြစ်မှာအဲ့ဒါကြောင့်မြင်းမြင်းကြာကြာဆိုပါစို့ပြန်ဦးဇင်းတို့ထိုင်ရင်းနဲ့လူကြောက်အတန်မှကြာတယ်ဒါပေမဲ့ဝူဒဝါဒကြာတယ်ဆဲတယ်မှမနေပါမှမသိအတန်ကြာလာတယ်မေတ္တာကိုโอ้อัตตปัญญ์เจ้าของจะชำนาญนะแต่กูอ่ะอัตตปัญญ์เจ้าของจะชำนาญนะเนี่ยตากูไม่มีเส้นน่ะเป็นนะไอ้เหี้ยว่ากูอ่ะท่องได้เกินตัวแล้วคันดิดีกว่าเอารุ่นน่ะรู้จักอะไรไม่รู้อ่ะโอเคอ๋อกูเส้นอ่ะกูเส้นอะไรกูไม่จํากูเส้นเลยส่วนเรากูเปลี่ยนตัวเปลี่ยนเส้นรู้บาราเราจะคนน่ะไม่สอดจะเส้นอ่ะเส้นบ่แล้วนี่กูเส้นเนี่ยเส้นจ้ะอย่าเยอะเนี่ยเออเนี่ยကိုယ်ဆက်နေပြီဘုရားပြောနေတာလေဆက်ဆက်နေရှက်တာကိုရမဘာဖြစ်လို့ပြောနေတာတော့အဲ့မှာကိုရမကပြန်ပြုတ်ပြတယ်ပြရနေတာမင်းအိမ်ကိုဧည့်သည်ကြမှုလားလာဖို့တယ်မင်းအိမ်လာတဲ့ဧည့်သည်ကိုမင်းလက်ဆောင်ပေးဘူးလားပေးဘူးတယ်တကယ်လို့မင်းပေးတဲ့လက်ဆောင်ကိုသူမယူဆိုရင်အဲ့ဒီပစ္စည်းဘမကျန်တော့ကွာပေးတဲ့ပစ္စည်းမယူမှတော့အိမ်မှာကျန်ခဲ့တာဟောတဲ့ဒီတိုင်းပါပဲကွာမင်းငေါ့ကိုဆက်တယ်အဲ့ဒါမင်းပစ္စည်းတဲ့ငါလက်မခံဘူးတဲ့အကြအဲ့ဒီအရောမင်းစီမှာပဲရှိနေတာတဲ့ဆင်းရဲတန်ကြားတယ်ကြီးခုနမဲ့ပါပါပဲစေခွေးกว่าပြောရင်ကိုခွေးမဟုတ်ဘူးလေအဲ့ဒါကိုမောက်ခွေးလို့ပြောရမလားလို့တွားလို့ရင်အဲ့ကြိုက်တယ်ပြောခွေးတယ်ပါတယ်တို့ပြန်စလို့လေဘယ်လိုကောင်းနဲ့တို့ပြန်မယ်လို့ဘုရားပြောတာလားရှိတယ်ကိုချင်းတရားနဲ့ပတ်သက်ပြီးဒီကောင်ကကိုချင်းတရားမကောင်းဘူးသခိုးပဲလို့ပြောရင်တော့ဘေးရလူကြားတဲ့ကောင်ကိုသခိုးလို့ထင်မှာလို့ချက်ချင်းတို့ပြန်ပါအဲ့ဒါတိပခဏအောင်ပြန်ပြောပြရတယ်နေရာတိုင်းမှာတိကံမရဘူးဆိုတော့ဒီကောင်ကဖောက်ပြန်တဲ့လူကြီးလို့ပြောဘေးလူကြီးလို့ကြားတဲ့ကောင်ကကိုယ်မရှိရင်မဖြစ်နေလေဟောပြီအဲ့ဒါကိုကြည့်တရားနဲ့ပတ်သက်ပြီးပြောတဲ့ကောင်ကအဲ့ဒီကိုချင်းတရားနဲ့ပတ်သက်ပြီးလူတွေထင်သေးနိုင်မယ်ဆိုရင်ချက်ချင်းရှင်းပြပါတဲ့တိမခဏပါမြေတဲ့ဒါကြံတဲ့မှာကြက်ကိုဆဲနေပါစေတဲ့တိကံအဲ့ဒါဆဲတာကြတော့မဖြစ်နဲ့ရိုင်းတာလေအဲ့ဒါတော့ကရုဏာလိုက်ရတယ်။အော်ရှင်ကြည်ပါစေ။နောက်မဆဲပါစေနဲ့။ရှင်ကြည်ပါစေနောက်မဆဲပါစေ
။ဒါပေမဲ့ကိုကဘလူးနာပို့နေပြီမဲ့လို့အဆက်ရမရဘူး။ဘယ်ရောသူကန်တဲ့သူပဲလေ။အဲ့ဒါဆက်တာလည်းကြားလာနေတယ်။ဥပဒေမူလာတဲ့1မိနစ်။နေ့ဘလူးနာ3ဟုတ်ကဲ့။ဟောမနေ့စောစောစီကိုအဲ့နေတယ်။ကိုရဲ့လူကြီးထားပြီးတော့ပြန်ကြည့်ဖို့မယ်။ဘလူးပဲကြည့်ကြရှိဖို့ရှိဖို့ဒါပေမဲ့ကိုလည်းကြည့်ကြရအောင်ကြည့်ဖို့နော်။ဘာကြောင့်လဲသူများအခုဆိုပြီးမှလူနဲ့လူနဲ့စိတ်မှန်တာပေါ့ဒါတော့မှတင်ဖို့လိုသေးတာဘလောက်ပဲကုသိုလ်လုပ်တယ်ပြောပြောသူမကြိုက်အမှုသူလိုထင်တာကျေးဇူးတွေ့လဲစိတ်ခံရမှာဒါပေမဲ့ကိုကနေတော့ပြင်တဲ့ခါမှာသူ့သူဘယ်လိုပဲလုပ်နေလို့မရသူချိုးစင်ကျေးဇူးထားဖို့ရရှိတယ်ပြီးတော့သူချိုးစင်ဩကာသဩကာသဒါရဝဲစင်ကကျေးဆိုတာရှိတယ်ဒီကောင်ကွာလိုက်ကဆိုသူများအဲ့တဲ့ချိန်မှာလိုက်ကဆိုမသိတာတော့ဘာမှမလုပ်ဘူးညာဘူးလေသူမှမသိတတ်တာဟုတ်သူမသိလို့အမှုသူဖြစ်တယ်လို့ကိုမသိလို့အမှုသူဖြစ်ရင်ကိုရှုံးတယ်အဲ့လိုမျိုးအစံကြရင်မေတ္တာပို့ပေးရတယ်ဒီကိမာစေကိုကြမှာဆက်ချမ်းလာပါစေပြီးတော့ဘာလို့လဲကုသိုလ်လုပ်နေတယ်အော်ကောင်းလိုက်တာကောင်းလိုက်တာကောင်းလိုက်တယ်ဒါပေမဲ့အဲ့ဒီလိုဘလောက်ပဲကိုကကောင်းတယ်ပြောပြောနေအပိုင်းရဲ့ကျေးဆိုပေးပြစ်တယ်အော်တော်တယ်ခုကန်တခုပဲသူပြက်တာသူလုံးနေတာပြီငါလည်းမပြက်တာငါလုံးတာမဟုတ်ဘူးသူကပြောပြောနေတာရှေ့ဘူးဒါခက်ပြီးတိခဏလာတယ်တတိပေါ့လောကုလမေ့ကြည့်စမ်းကြည့်အဲ့တော့သွားသွားလာလာနေနေထန်ထန်အမြင်ကိုကြောက်မှာမမြင်တာကိုမြင်အောင်ကြည့်ပါမမြင်တာကိုမြင်အောင်ကြည့်ပါလူတွေမှာကောင်းဝဲဆိုရှိပါတယ်ဘလောက်ပဲဆိုဆိုခုနကလည်းမာတိကမာတာဝတ္ထုမှာဆိုရင်သူရဲ့ယောက်ျားဖြစ်ခဲ့မှုတဲ့ဉာဏ်ပေါ့နော်အဲ့ဒီယဟန်ရဲ့ဘဝကို50တဲ့ခုကနေဒီတတ်ခဲ့ဖို့မင်းတစ်ခါလာအသက်ပြီးပြီးကုညီဖို့တဲ့ယေရှုကြောင့်ယဟန်ကယေရှုတင်တယ်ဆိုတဲ့စကားပြောတာဟာသူတော်ကောင်းကိုယ်ကိုပြန်ပြေးပါတခါလေးအပြည့်လုံးပြတာနဲ့ကိုယ်မလုံးနိုင်အောင်လောက်အောင်ကိုယ်ဖြစ်နေတာကိုယ့်ကိုပြန်ပြေးကြည့်ငါကဘလောက်မြင်မြင်နေလို့ဘာဖြစ်လို့ခွင်းလုံးမှုကိုကိုယ်ကခိုင်ခြင်းရတာလဲဘာဖြစ်လို့ကိုယ်ကစံနာမှုလို့ညာပြန်ပြေးကြည့်ပါကိုကသာပြရမှာမေတ္တာကလုံးမှုကိုပြောတော့ကိုယ်ကပြရမှာဘာဖြစ်လို့လိုချင်တာလိုချင်တာနန္ဒီခေါ်တယ်လောဘမရရင်မချင်တာဒေါသဒါပေမဲ့ကိုယ်လိုချင်တာသူများရသွားရင်အဲ့ဒါမင်းရှိရသူများတို့ကိုမြတ်တဲ့အတွက်မကားရရင်ကုပ္ပုစာအခုတို့ကိုမြတ်ရမယ်အပြင်းဖို့တော့လောဘလောဘယဉ်ကြီးပါအဲ့တော့တရားကိုအချိန်ကုန်လို့အချိန်ကုန်ရင်ပြောပြောပြရတရားထိုင်မှာမြတ်တာဘွားမှာမဟုတ်ဘူးမြင်တဲ့ဘွားမယ်ကြားတဲ့ဘွားမယ်အဲ့ဒါကာကေမြတ်တာဝစီကမြတ်တာခေါ်တယ်တရားလက်နေတဲ့ကမှာဘွားရင်မနောကမြတ်တာခေါ်တယ်အဲ့မနောကမြတ်တာနော်ကာကေမြတ်တာဝစီကမြတ်တာလည်းရှိရင်နေတဲ့ပြည်ရတာလေမြင်မြင်ကြားကြားကောင်းတာကြရင်မိတာမကောင်းတာကြရင်ကရုဏာကောင်းဆိုဆိုကိုပြင်းပြီးလို့မရတာကဥပေက္ခာသာသမဖြစ်နေပါမှာကမေတ္တာချင်းနေကြည့်ပါမှာကမုဒိတာနဲ့ကရုဏာအဲမုဒိတာမေတ္တာမုဒိတာမေတ္တာကရုဏာပါရမလုံးဝအဆင်မပြေဘူးဒီလိုရဲ့အချိုးတွေမပြောင်းလို့စဉ်ဥပေက္ခာကမ္မတ္တကဒါကြောင့်မို့အာဝိရဟံတို့အပြပိစ္ဆံတို့အာနိကံတို့ဒုက္ခအတ္တနဲ့ပြရတဲ့တို့ဒါမေတ္တာဒုက္ခမောဆံတုကရုဏာတိထာလတတပတိတောမာဝိကေသံတုမူတိတာကမ္မတကဥပက္ခပါဠိကိုသာဆိုနေတာမာလုံးမသိပြီးတော့မိတ္တရုဏာမူတိတာဥပက္ခနာပြောနေတာဘာဖြောင်းမှန်းမသိအဲ့လိုအကြောင်းတရားကိုမသိရင်အကျိုးကိုကြားနိုင်တဲ့ခြေမျိုးမသိဘူးပြောရမယ်ကြည့်ဒေါသကိုမထိနိုင်လို့မိတ္တမဝါခဲ့ဘူးဆိုရင်ဉာဏ်ရဲ့အကြောင်းကျောဆုံးမယ်အသက်တိုးမယ်အော်ဒေါသဖြစ်မဲ့ခံနေမြစ်တာပွားရင်အသက်ရှည်မယ်ကျန်းမာမယ်အသက်လောက်ရှည်မယ်ဆိုရင်သတို့ရဆံမှာကြာကြည့်ကပါဝင်လက်ကြည့်လာအေးစစ်နေရတယ်အော်နောက်ထပ်အိဒါအဖြစ်မခံနဲ့မူရိတာပွားမယ်ဆိုရင်မူရိတာမဖြစ်လို့နဲ့အိဒါပွားမယ်ဆိုရင်အိဒါပွားတဲ့အတွက်တမ္ပရာခီးသွားတဲ့အခါမှာဘယ်တော့မှဆင်မပြေမှုကြောဆင်မပြေမှုကြောမှာပဲအိဒါပါရင်ဥမာယတခေါ်တဲ့အချက်ရင်ရှိမှာမဟုတ်ဘူးသိခံကြမယ်မစီယပါရင်စီဝါလုံးဝအဆင်မပြေဘူးအဲဒီမို့ဂရုဏာမုဒိတာထားလိုက်တဲ့မုဒိတာပွားလိုက်တဲ့ညအပေါင်းမိတ်သိပေါ်တယ်ချန်ချန်ပေါ်တယ်ဂရုဏာထားလိုက်တဲ့ညညအခုညသိရတယ်စီဝါသိစင်ပြေတယ်ဥပဒ်ကထားလိုက်တဲ့စိတ်ဓာတ်ကခိုင်မာလာတာစိတ်ဓာတ်ခိုင်မာတဲ့ပုံကဒီမကြည့်အခုညပေါ်တယ်စီဝါရယ်စင်ပြေတယ်ပြီးတော့ပေါင်းနေပေါ်တယ်ယောဂကင်းကျမ်းမာတယ်ဆိုတော့ရှင်ဘဂုဏ်ကလို့ပေါ့ဒီတော့ကအန်ဒရန်ရှိတော့ဘူးဒီတော့မပြောတော့ဘူးလေအခုချင်းကြောင်းပြန်ကိုယ်ကိုယ်စားတဲ့စိတ်စီးရတယ်။မစီရတဲ့တဲ့စိတ်ဟောရဲ့အဆင်မပြေဘူး။အိတ်တာရှိတဲ့အတွက်ကိုယ်မှာပေါင်းနေရလည်းမရှိ။ဘောတာရှိတဲ့အတွက်အသက်လည်းတိုးတော့လည်းမရ။ကောင်းတာတစ်ခုမရှိဘူး။တော့ကြောက်ပါ့။မ
မသိလို့လို့တာပါမြင်လို့ပါဘူးအဲ့ကြောင့်ဘယ်ဟာလို့ပြည်ရဲ့ကိုလို့တဲ့အရာအားလုံးမှာအကြောင်းအကျိုးအကျိုးဖြစ်တာကြီးကြည့်ဒါပြင်ဖို့ပြင်ဖို့ဒီကိစ္စလို့လည်းသိလိမ့်မယ်မသိတဲ့လို့လည်းမသိသေးဘူးဒါပေမဲ့ဒီလောက်သိကြည့်ကြရသိဖို့မလိုဘူးဒါကြောင့်မို့မြင်နဲ့ပြင်ပါကြားနဲ့ပြင်ပါစိုက်နဲ့ပြင်ပါလုံးနဲ့ပြင်ပါမေတ္တာမပါမဲ့နဲ့မမြင်ပါနဲ့မြင့်တာမပါဘဲနဲ့မကြားပါနဲ့မြင့်တာမပါဘဲမစားပါနဲ့မြင့်တာမပါဘဲမလုပ်ပါနဲ့မြင့်တာမပါဘဲမသွားပါနဲ့ပြီးတော့မုဒိတာဂရုဏာမတုံဘဲနဲ့မပြောပါနဲ့မကြည့်ပါနဲ့ဥပက္ခာရှိဘဲနဲ့မနေထိုင်ပါနဲ့ဒါတော့လေအဲ့ဒါဒေါသအိတာမရှိပုဂ္ဂိုလ်စာလေးလုံးကိုအစထုတ်တာကမြင့်တာမုဒိတာဂရုဏာဥပက္ခာတင်မောက်ရတာမြင့်တဲ့ပုဂ္ဂိုလ်တွေနေတဲ့နေထိုင်နေတဲ့အဲ့ဒါအဲ့လိုမနေဘူးဆိုရင်ကျုံညက်တဲ့ပုံပုံနေတဲ့နေထိုင်ပြီးတော့ဒါအိန္ဒမစ္စပုဂ္ဂိုလ်စာအတိဝရတ်သုံးသွားတာပေါ့တိဝရတ်သုံးသွားတယ်ဆိုတာပြအဝေးစီချောင်းသွားတာအော်ဖျားလုံးသုံးသွားတာမိတဲ့မူရိယကုနာဥပက္ခတော့သုံးသွားတယ်ဖျားသွားနေမယ်ဒီရောက်ပါတယ်ဒါကြောင့်မို့ဖျားလုံးဆင်ဝင်လိုက်မလားတိဝရတ်ဆင်ဝင်လိုက်တာဖျားလုံးတိဝရတ်ဆိုပြီးတော့ဖြောက်ပြီးတော့သူတော်ကောင်းလိုက်ဆင်လိုက်မလားသူ့မှာလမ်းဆင်လိုက်မလားမိမြတဲ့ပုံဖြစ်ချင်တာပြောမြတဲ့ပုံဖြစ်ချင်တာပုံကိုပြန်ပြီးတော့ကိုယ်လုံးမှာကိုရမယ်သူများလိုလိုကိုရတာမျိုးကံမှာမရှိပါဘူးဒါကြောင့်တရားချစ်တဲ့သူများအနေနဲ့မိမိတို့နေသင့်ရှင်တဲ့ကာလမှာမြေကျမ်းနဲ့စသဖြင့်တပတ်တပြီးတော့မေတ္တာမုဒိတာကရုဏာဥပေက္ခဆိုတဲ့အလေးလုံးတဲ့ကမေတ္တာမုဒိတာဥပေက္ခမေတ္တာကရုဏာဥပေက္ခသုံးလုံးကိုနေတိုင်းသုံးနှံအောင်ကြိုးစားအထောက်ကြပါနေတဲ့ကြိုးစားအထောက်ပြီးတော့မိမိတဲ့ပုဂ္ဂိုလ်ဖြစ်ပြီးတော့ကျုံ့တဲ့သူတို့မရောက်နိုင်တဲ့နိဗ္ဗာန်ကိုဒီရတဲ့ဘဝနဲ့ရောင်းနေအောင်ကြိုးစားအထောက်နိုင်တော့ဘဝများဖြစ်ကြပါစေတော့ဒီကိုယ်တော်လည်းဆင်းရဲတယ်ဘုရားနာဒနံစိရံတေတုဘုရားနာဒနံစိရံတေတုဘုရားနာဒနံစိရံတေတုသာ